ဒီနေ့ဆိုအာနာနေ့နေ့ကိုမီကိုမီဒါသနာနေ့2586ခုနှစ်ဆုံးလာပြီမီလ22ရက်2022ဒီမှာတော့မီ22ရက် ဆုံးလာပြီပေါ့ဒါပေမဲ့ဒီကမ္ဘာနိုင်ငံတွေကတော့ခုရှင်းနိုင်ပွဲရှင်းနိုင်ပွဲချင်းဆိုတော့မရိကနိုင်ငံမှာညပြတ်တယ် မေဂနေကမှာညပြည့်လို့23ရက်နေ့ဆိုတော့23ရက်ရှိပါသေးတယ်ဆော့တော့ဒီမှာတော့ပြည့်23ရက်ပြည့်ကုမာတော့ညပြည့်လို့23ရက်နေ့ဆိုတော့ ညာတော်ပြည်တော်မြေနဲ့ဆက်သုံးမှာဤသာနေ့ဆုံးလာပြည်တော်မြေသာဟာဤလိုတဲ့ဝတ်ဆက်ဒီဝီဝီစာကာဘီအက်အက်ဒီစာကာဝတ်ဆက်ဒီတော့ဆုံးလာပြည်တော်ရရှိမွေးပါမြင်ပွင့် 3ဘုရားရှင်တော်မြတ်မွေးခဲ့တဲ့နေ့သစ္စာသေးတဲ့နေ့ပြိဋိဘံယူသိမ့်တဲ့နေ့ဤသူနေ့မြတ်သုံးခုပွားတဲ့ပွင့်ပြုဆန်းဒီကနေ့တော့ပွင့်တဲ့အကြောင်းပဲပြောမှာပေါ့ အဲ့တော့ဘုဆုံးနာမည်နေနေလို့ပြည့်မြတ်ကြီးအရှင်မပြေတာတွေအယံတော်တာတွေပြိပက္ခတွေအဲ့ဒီပြိပက္ခတွေဖြစ်နေတဲ့အထဲမှာငင်းငင်းချမ်းချမ်းနဲ့ဘသူတော်ဘဝလက်တွဲပြီးတော့ဘဝကီလနာကကြီးဟု တော်လန်းနိုင်ရပါစေလို့ဒီစကားကိုသာပြောတာမဟုတ်ပါဘူး။သဝတ်တုဂဒတ်ဟဲဆိုလတာရတ်ဖို့ဘီစ်ပီပူဝါပေါ။ဘာသာရေးမပါလူမျိုးရေးမဆွဲ။အော်ဖြစ်ချင်းရောက်အားလုံးမေမေပြူပြူရှေ့နောက်တောင်မြောက် ရလေးမျက်နှာရှေ့မျက်နှာတွေ့ဘာလို့နေရပြောတဲ့ပုဂ္ဂိုလ်ကကုလသမဂ္ဂသူတွေမူမှုကြောင့်ဆိုတော့ကုလသမဂ္ဂသူတွေမူမှုကြောင့်ဆိုတော့တကမ္ဘာသုံးကိစ္စလောရတာမြန်မာနိုင်ငံတခုတည်းအိန္ဒိယတခုတည်းတရုတ်တခုတည်းဆွဲလို့မရတာဖြစ်ချင်းစက္ကတရီဂျန်နရယ်ဝါဆာမက်ဆေ့ဂျ်ဘီလာဘီသာကနေဘုရားဖွင့်တဲ့နေ့အတွက် ကုလသမဂ္ဂသူတွေမူကြောင့်ကဘာကြီးပုံမှာဘိုးလိုဘိုးလိုငင်းချန်သူကနေတဲ့ကြွချားနေရတာဒီကဘာလုံးကြားတဲ့တတ်တာပြတ်တာထိုက်တာကိုရနဲ့တာတွေကြားနေရတော့ကုလသမဂ္ဂသူကအလုံးလုံးရှောက်တယ်ဒီကဘာလုံးကပြဿနာတွေအကုန်လုံးအရင်းမှာယူကရိန်းနဲ့ဖြစ်တယ်အစ်စွေးချတဲ့ဒါလူတွေအကုန်လုံးကြားနေရတယ်သူတို့ငင်းချန်ရေးကိုတွေ့ရမှာပေါ့သူတို့နေနေရတဲ့နေရာတွေကအဲ့ဒီသူရက်နေတဲ့နေရာမှာဒါတွေအတိအတွ
သရောင်းစားကြီးသားဒီဒီနိုင်ငံအတွက်ကြီးပြီးလွှမ်းမွေးတောင်းပေးရနိုင်ငံကြီးတွေရှိရတဲ့နိုင်ငံတွေရှိရဒါကြောင့်မလို့ပရသမတ်တွေ့တူမျိုးထရုတ်ကာဒီယား UN United Nation ရဲ့ Secretary General ဆိုတဲ့တွေ့တူမျိုးဆိုတဲ့စကားလုံးကိုဒိဗေပွင့်ပါတဲ့လက်ကတော့ကြောင်းတော့ကျွန်တော်ကတော့ဒိဗေပွင့်တော့သရောင်းစားကြီးသားကြီးတစ်ခေါက်ပါပဲ
တဲ့တဲ့ကဘာလို့တော့ဘာတော့မှာဆိုတော့ဒေါသအကြီးစားကြီးတယောက်ပါပဲ great back ကပဲသူအဲ့လိုပြောသွားတယ်ဒေါက်တာဘူးဖလိုးစ်ဖလိုးစ်ကာတယ်အခုကတော့ပေါ်ကျုပ်ပေါ်ကျုပ်ကြီးလူမျိုးအဲ့ဒီပုဂ္ဂိုလ်ရဲ့အန်တနီယောဂူတာရတ်I sent my promises to the millions around the world, the radiant deed of wasan, which marks the path of enlightenment and passing on Buddha. Buddha shen mui de, tisa nyan, tepe nyuda nyan, yare, tisan ne nima, tepe nyuda nyan, tepe nyuda nyan, yaw, tepe nyuda nyan, sa yu tein de, ဤမဲ့ဒီကွာတမန်မှာသံဃာများတော်သူတွေကဆုံလာပြည့်နေကြီးကိုကျင့်ပါတဲ့ပွဲမှာကျွန်တော်အလေးအလက်ဆုတောင်းမေတ္တာပို့တာပါသည်ဘုရားကဆုံလာပြည့်နေဒီလိုနေမျိုးမှာမြန်မာနိုင်ငံမှာရှိတဲ့အကြီးအကဲတွေရှိရနှလုံးသားတွေကအဲ့လိုစာထွက်မလာဘူးဘုရားဘာသာပရောဟိတ်ကထွက်လာတဲ့စကားလုံးကိုကြည့်လိုက်ကြာပြီးစောင့်ကြည့်နေတယ်တရားမှထွက်မလာဘူးကြည့်သူတို့ I sent my warmest the wishes to the millions around the world celebrating the deed of wasan which marked birth enlightenment and passing for Buddha ခေါင်းနဲ့မှမရှိလို့ထွက်တာတရားရှင်တွေခေါင်းနဲ့မှရှိလို့ထွက်တာ The idea celebrated on this sacred day ဒီလောက်မြင့်မြတ်တဲ့နေ့ကြီးမှာကျင့်ပါတဲ့စံနှုန်းတွေဟာ Happy deed resonance with the goals of our united nation ဒီကနေ့ကမ္ဘာ့မှာကျင့်ပါနေတဲ့အစုံလာပြည်ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ကုလသမဂ္ဂမှာနည်းနည်းစွာထားခဲ့တဲ့ရည်ရွယ်ချက်တွေပြည့်စုံနေတာရှိပါတယ်ကိုယ်တော်ဘာလို့ဒီဘာလို့လုပ်တဲ့လုပ်ငန်းတွေဒီကဆုံလာပြည်နေရဗုဒ္ဓရဲ့ပေးလိုက်တဲ့ message တွေဒီရကျက်တွေ ideas တွေတူတူပဲဘယ်လိုလဲတဲ့မေးပြီ understanding among people လူတွေအချင်းချင်းနဲ့မှနားနဲ့ဖွက်လွတ်တဲ့စိတ်ဓာတ်သုံးလုံးနဲ့ပြောသွားအများကြီးပြောနေအများကြီးအားကဆုံလာပြည်နေမှညောင်းအားပြောရတယ်သူပြောတော့ကဘာတော့ကဘာကြောက်တာဒါကတော့ personal နိုင်ငံကိုရသမက personal နိုင်ငံသောကိုယ်စားလှယ်ရဲ့ United Nations အဲ့ဒီအစည်းအဝေးမှာဘာခေါင်းဆောင်တွေရှိမှာသူတို့ပြောတယ်သူတို့စကားလုံးတွေထွက်ပါလားဘာလို့ပြီးတော့မောင်တော်တွေပြောတယ်ပမာတွေအဲ့လိုပြောင်းပြတဲ့စကားလုံးတွေထွက်ပါလားနိစင်ဒီစကားလုံးကိုရွှေပြားမှာထွင်ပြီးတော့ဒီကဘာလုံးကနေခေါင်းလေးပြီးတော့စကားလုံးတွေထွက်ပါလားဘာလို့အောက်စားအလေးနဲ့တော့ထွက်တယ်အောက်တန်းစားလေတော့အောက်တန်းစားလေတော့နှလုံးသားရှင်ရှင်းရှင်းနေတာအဲ့လိုပေါ်ပြောက်တယ်ဆိုထပ်ပါတမန်ကြည့်လေပါပြောလဲ The goals of our united nations and understanding among peoples လူတွေကြားထဲမှာနားနဲ့မှုတွေတွေ့နေတာအဲ့ဒီနားနဲ့မှုတွေတိဆောက်ဆိုင်ဘုရားဘုရားဘာသာပဲရှိတယ် The pursuit of harmony သောသာတပ်ပြဖို့တလောက်ပြောနေတယ်။ဘုံတော်ကြီးတွေရောပမာပြီးနေတိုင်းပထမ်းနေရနေတယ်။ဟေတုပစ္စယောအာရမဏပစ္စယောအရိပရိပစ္စယောအနန္တရပစ္စယောသာမန္တရသာသာတပ်ပစ္စယောရွတ်လိုက်တဲ့ပထမ်းကတလုံးနဲ့ပြောသွား။ The person of harmony သာသာတလူချင်းသာသာတသဘောတရားတွေဆောင်ဖို့ဆုံးလာပြီ။ဟာဘုံလူပထမ်းမရဘူး။တတဲ့တည်းတူပထမ်းသဘောတတဲ့ Buddhas Antonio Buddhas ပေါ်ကြွေလို့မျိုးဝင်တပတ်ဆုံးအပ်ဟာမနီလူရဲ့ချင်းသာသတ္တနားလည်မှုတွေ꿰ရွေးရတယ်နားလည်မှုရဖို့သာသတ္တဖြစ်ဖို့ The promotion of peace ညီငယ်မှုတွေပို့လို့ပို့လို့တိုးတက်လာဆိုတဲ့ရည်ရွယ်တော့အဲ့ဒီ Buddhist tradition မှာရှိတယ်အဲ့ဒီမှာရှိတယ်ပထမကြီးပြောတာဟိုပေါင်းတော်ရနိုင်ကိုစောင့်ကြည့်စောင့်ပြောတဲ့ပြမှာဆိုလို့ကိုယ်လာသမကသူတွေတွေးမှုကြောင့်ရဲ့ work together and solidarity for both these people world for all
Staggering generous facts and WhatsApp day message. Kalau aku keluar bau, kerja dah aku keluar di luar macam tu. Kalau tak nak kahani, tengah malam aku nengam, nengen aku alam aku pada sekarang tak alam ni. Cepatlah. Aku mau di YouTube China pada sekarang tak alam ni. Ini sekarang aku tahu. Biar. At this time of strife, the people are fighting for their genuine opinion. Chingana Yuma, the Buddha's teaching for tolerance. Buddha Yaga, at this time of strife, pribhagari, kaya no dhari, malumona muriye jyama, the Buddha's teachings of tolerance, kaya shim, porare kaya ye, tatnitara pepe, tikhamu, compassion, sana chaudhamu, karuna, and service to humanity, lupu yeri, Lujinya nane nene, terus nanti nene, duda sana, sahaja pinai, sura diari. India is source of solace and strength. Luriya sekeh, macina muri, kaya ni, kita ibu, kuari, eri kuari, ya udah, source, cikgu yang ini pernah, cikgu yang ini dah muncir. Duda ada humanity, duda ada ya ya, sab, wansong bimu. Compassion sana program, tolerance, dikam, di tahuah, di luar itu, siamie, it's source of solar, solid and strength. Tadi, tadi, cina ayah, pinen, ni ari, kuari, ti si pinen, tenun piora mau, antara itu kudaras kau. As we navigate, ini senar lagi dah. Dah ada apa tu? Siapa kau? Tapi dia buat senar. Kamu apa tu? Si GPS tu ni, ni ni ni. GPS tu betul. Kalau mana tu muncul? Use, terus itu dah. As we navigate, navigate aku. Navigate aku ni mianu, ni moru matu. Terus, oh, tanya iya, tahu dia iya. Lu, non cewen le, cewen. Ada yang tu, pilih tempat dia ada tu, tuala itu, demian ni, tempat ni, navigasi ada tu, korai, navigasi ada tuala, tuala tu tunggu tu, as we navigate. Aku juga korang, cuma yang sini ni, aduh dia tandra aku, tandra tempat aku, ika di bagian saling madin semua mendi, ni bangun di tiba, cium, tandanya aku, tempat dia. Ika dibagang sani madin soma miyandi Do yandot tandara nai Tamiyori miyori niya ligundo Luyo nabab yama majun tadawa Gawindui Wisen kumi Tukuro kai tukuri do Kanyu yi dawele pedo muwe talo Purago Lalu piore Ayon tawale As we navigate the path To the better future Chanururiya เป็นอะไรเดี๋ยวย้อนอีกเดี๋ยวกว่าจะทำเนี่ยในวิกฤตเราต้องดูชั่นรู้ยังนั่งกับผัวนั่งที่ผัวผัวอะไรเตรียมอะไรเนี่ยนั่งอยู่เพียงต้องเต้นเลยต้องเต้นเลยเชื่อก่อนนะคนนั่งเงียบนะผัวเราทำอะไรดูวะต้องเนี่ยจะสกัดเลยพี่เนี่ยจะสกัดเลยกบายยาอายุจ้าพัฒนาเตรียมเราเนี่ยเท่าไหร่อ่ามีมาปีนี้เชื่อเดียวกัน มีมาบูราบาดาวเดียวกับพี่เรศกาลกับไม่ใช่เสียดากงโตเลยตัวอะไรกงโตเลยกาวเนี่ยจะกามโตกาวเส้นอะไรไม่รู้เฟซบุ๊กที่โตเลยอ่ะอาลีนาโตอาลีนาโตเราเทียบกับมาเส้นนี้จะเท่าหรือเท่าตัวเนี่ยกบ่าวปลาเลยเสียดสกาหน้ากงเนี่ยปุ่นอยู่ใช่ไหมอิงเลือดเสียดหน้ากง พม่าจะท้องแล้วใช่ไหมไม่รู้ปุ่นดีเพราะอะไรประกาศประกาศเสียเส้นนี้ท้อง
As we navigate the path to better future, hey, ruler, let us seize the spirit of Vasat. Hari kasona mini ma phipo la de nalon da sait win yin ko phan sout tha bi lo la me kasona mini yo taya ya ni lo anaga khi ko ai lan mya che le phi buddha taya le twa ja so ha twa ja so ta chinu ba la la let us reach out to preach a different ha ma tu kain ne bama matu kain ne yakai matu kala ne deyo matu alo differences de matu kwa bya deyo matu ya u le phaya ho bi da nanatta kaya nanatta tin yi khana ko le matu sei le matu de phaya tatthawada bungu wa le thu ti bi da thuru wa thu ti bi da nanatta kaya nanatta tin yi nanatta kaya khana ko different body different mind mind and body matu ဒီ సై ကိုနက်ဖစ်ဇင်နက် సై ကန်ဒီဖစ်ဇင်မတူသူပုံစံကြီးမတူဘူးလေဝါတယ်ပိန်နေမဲတယ်ဖြူတယ်ခန္ဓာကိုယ်မတူစိတ်လည်းတူတယ်မတူတချို့ကကြတော့ဧကတ္တကာယဧကတ္တကင်တင်ကြီးခန္ဓာကိုယ်လည်းတူတယ်စိတ်လည်းတူတယ်တချို့ကဧကတ္တကာယနန္ဒရတ္တကြီးခန္ဓာကိုယ်တူတယ်စိတ်ခွဲတယ်တချို့ကစိတ်တူတယ်ခန္ဓာကိုယ်တွဲတယ်ကိုယ်ဒီလိုမျိုးဧကတ္တကာယဧကတ္တတင်ကြီးဧကတ္တကာယနန္ဒတသိဉ္ဇီနန္ဒတကာယဧကတ္တသိဒီလိုမျိုးတွေသွားတယ်ဘုရားဟောတရားဟောတဲ့ဘောခန္ဓာကိုယ်တွေတူတယ်စိတ်မတူဘူးခန္ဓာကိုယ်ကွဲတယ်စိတ်တူတယ်ခန္ဓာကိုယ်လည်းကွဲတူတယ်စိတ်လည်းတူတယ်တို့ကြတော့ခန္ဓာကိုယ်လည်းကွဲတယ်စိတ်လည်းကွဲတယ်ညှိဖို့ခက်တယ်ဒါတော့သိကြတယ်နန္ဒတကာယနန္ဒတသိဉ္ဇီအဲ့ဒါတစ်ချက်မှတ်ထားတယ်တဘောဓာတ်တွေမတူညီပါဘူးညှိကိုခက်ပါတယ်။ဘာလို့ငကိုလုံးနဲ့ရောက်ဘုရားဟောပါဠိတော်မှာအဲ့လိုမှတ်လိုက်။နာနာနာအေးအေးနာနာအေးတို့မှတ်လိုက်ရတယ်။နန္ဒတကာယခန္ဓာကိုယ်မတူဘူးဧကတ္တသိဉ္ဇီစိတ်ကြတော့တူတယ်။ဧကတ္တကာယခန္ဓာကိုယ်ကတူတယ်နန္ဒတသိဉ္ဇီစိတ်မတူဘူး။ဧကတ္တကာယဧကတ္တသိဉ္ဇီစိတ်လည်းတူတယ်ယုတ်လည်းတူတယ်နန္ဒတကာယနန္ဒတသိဉ္ဇီ၄ခုတော့မှန်တော့ပြီ9မျိုးရှိတယ်။အဲ့ဒီကိုမျိုးတဲ့လေးခုတော့မှန်တော့ပြီ။နာအေးအေးနာနာနာအေးအေးဒီလောက်မှတ်လိုက်ရတယ်။ဩဇန်တုသုံးပြအေးနာမှတ်လိုက်။ဩဟုတ်ပြီ။တချို့ချက်တချို့မြန်မာတွေကပုံစံတူတယ်။မြန်မာမှာတော့ကွဲတာရှိတယ်လူတော့ပြောမှနေတယ်တော့။ဒါဆိုတို့အချင်းညုံမှတ်လိုက်တို့တွေကတို့လူသားတို့ကနန္ဒတကာယနန္ဒတသိဉ္ဇီခန္ဓာကိုယ်လည်းမတူဘူးစိတ်လည်းမတူဘူး။ဒါဟို differences ကွဲပြားတယ်။အဲ့ဒါကိုပြောလိုက်။ Let us reach out to bridge differences. မတူကွဲပြားတာတွေပါမတူကွဲပြားတဲ့အရာတွေကိုခိုးဘကန်းကမြောက်ကလားဒီဘက်ကမြောက်တကောမတူခိုးဘကန်းကဒလဒီဘက်ကရန်ကုန်မတူဒလာထုတ်လိုက်တယ်တူသွားတယ်ဒလာသားရန်ကုန်လာတယ်ရန်ကုန်ကဒလာသွားတယ်တူသွားပြီ bridge လုပ်လိုက်တာဒါအတွက်ဒါကအင်္ဂလန်ခိုးဘကပြစ်တယ်အော်နေပြင်သစ်ဒလာထုတ်ပစ်လိုက်ပြီးသွားပြီနန်းနမိတ်တယ်ဒလာထုတ်ပစ်လိုက်တူသွားတယ်ဒါပဲလေမတူလေခိုးဘကတန်လင်းလေသူကရန်ကုန်လေတရင်တရားထုတ်ပြလိုက်တယ်တူသွားတာပေါ့ဟိုလေးပဲတရားမထုတ်လို့မင်းဘုံတော့ဟိုဘယွာနဲ့ချနေတယ်လမ်းလေးခင်းလိုက်တယ်တူသွားပူပဲပြကိုလည်းပြဒါပြောတာတရားမလို့ Let us reach out to bridge the differences မတူခွဲပြတဲ့အရာတွေကိုတရားလေးထုတ်ပြလိုက်တူပါတယ်သူတို့ဘာဖြစ်လို့အတွေ့အထွေတူးမချုပ်ဖြစ်တယ်လဲသူတို့ခေါင်းထဲမှာရှိတဲ့အတွေ့သူတို့ပြောတဲ့စကားတွေကဘာဆန်တဲ့မြန်မာမဆန်ဘူးတရုတ်မဆန်ဘူးကလားမဆန်ဘူးကဘာဆန်တယ်တွေ့လားသူစကားကြည့်လိုက်မတူကွဲပြားတဲ့အရာတွေ Let us reach out to bridge the differences rise above narrow self interest ဘာဖြစ်လို့လဲဒီမြောက်ကလာပဲဒရာမထိုးပေးခြင်းဘူးငါတို့ပဲရန်ကုန်မှာပဲနေခြင်းတဲ့ဟုတ်ဒလားအကောင်တွေကရေလည်းမရှိဘူးမိုးလည်းမရှိဘူးတွားတာခက်တယ်ကိုတို့ကတော့ self interest ကိုရိုးစီဝါတို့ကြည့်နေ။ဟောသူတို့လည်းတို့ကရေးလေးပေးနေတယ်။အာခုနဘုံလုံးလည်းတရားလေးနဲ့နန်းလေးခင်းရင်သွားပါစေလို့မသွားစေချင်ဘူးမပေးဘူးကွာ။ဆိုမပေးဘူးဆိုတော့ self interest ကိုရိုးစီဝါကိုကြည့်နေတာ။အဲ့ဒါကျင်းမြောင်းတယ်။ကိုရိုးစီဝါကိုကြည့်တာကျင်းမြောင်းတယ်။ကဘာကြီးမှတယောက်တည်းနေတာမဟုတ်ဘူး။ကိုယ်အိမ်မဲ့ကိုလှုပ်ချင်တယ်လှုပ်မယ်ဆိုရင်ဘေးကလူချီသေးတာပဲ။ဆိုတော့ဒါကြောင့်မလို့ self interest ကိုရိုးစီဝါကိုကြည့်တယ်
မချီကြည့်ချင်းသည် narrow mind စိတ်တော်ရချင်းမြောင်းတယ်သူလည်းသွားပါစေကိုယ်လည်းသွားပါစေရှောက်ပါစေတရားထိုးကြမယ်မတူကွဲပြားတဲ့အချက်လက်တွေကိုတရားထိုးပြီးမတူတာလေးတွေကိုဖယ်ပြီးတူတဲ့နည်းလေးနဲ့လမ်းလျှောက်ဒီဘက်ကရှမ်းပြည်နဲ့ဒီဘက်ကမန်းလေးတိုင်းမတူဒါလမ်းလေးခင်လိုက်တဲ့ကုန်စီတွေဖို့မယ်ဆေးရုံတွေသွားမယ်ဒါတူတဲ့ဘက်ကလမ်းထိုးတရားထိုးတာလောလောလေးပဲစကားလေးကဘာမှမရှိဘူး6ချောင်းရှိတာကဘာကျော်သွားတယ်6ချောင်းမရှိနှစ်ချောင်းနှစ်ချောင်းသုံး6ချောင်းမရှိတကွာလုံးကဘာသာ100ချောင်းလုံးနဲ့လွှတ်လိုက်ပြီမင်းရဲ့ညရဲ့လွှတ်လိုက်ပြီပြီးသွားပြီတကွာလုံးကကြိုက်သွားပြီအော်ဘောရဒေးရှင်းဘောရဘောရသူအန်ဟောစရာကောင်းတာဟိုးအာဖရိကမဲနေရဲ့ကောင်းနေမင်းရဲ့ညတင်းမင်းရဲ့ကြိလိုက်တယ်အော်ဗမာပြည်ရဲ့ဘောရဘာသာဖះထုံးဖြူဖြူဖွေးနေရာတိုင်းမှာလေကုန်းကမူလေးထဲဝဲထုံမြူလေးမပြဲ့တပြဲနေရာတိုင်းမှာတစောင်းပြတ်သက်ကြောင်းရတွေးနဲ့အမလေးကောင်းမြတ်မနဲ့သိရွှင်ကြည်မနောသူကလို့ပြောလာတော့ဧည့်တယ်သူဧည့်တယ်ကိုလေမြမရှူခင်မြမစိရင်သိကြမယ်အခုတော့မြမစိရင်ညစ်ပတ်တဲ့စိတ်ဒါဗမာစိတ်အဲ့ဒါဗမာစိတ်လေဗမာစိတ်လေသိဗမာစိတ်လေပြင်းတယ်လုံးမလို့ရှင်ဘူးတော်အောင်ကြကောင်းတယ်မဆရာတော်ဆရာတော်တပည့်ကတမောကပတိန်တမောတစီတော်ကဗမာရီကြီးပဲဩကပတိန်ကချစ်တော်ဗမာရီကြီးပဲထားတယ်သူတို့ဗမာရဲ့စိတ်ရင်းနဲ့လှုပ်လိုက်တာပြဿနာအကြီးကြီးတက်သွားနိုင်တာအများကြီးရှိတခါလဲမလေးရှားမှာမလေးရှားမှာတမောကတ်တော်မယ်ဒီကြိုးကြောက်ဆုချတစ်ခုပေါ်လှုပ်တော့အဲ့ဒီကောင်အိတ်ကုတ်တော်အဲ့အိတ်နေတဲ့ခါကျဒီကပတိန်ကသူမကျွမ်းကျင်ဘူးသွားလှုပ်တော့ဘာဆိုဂျမ်းဖြစ်သွားတယ်တမောကြီးကတမောကမနိုးပဲနဲ့ဒီတင်မောကြီးကတရားဝန်တိုင်းဘလောက်ယောရမလဲစဉ်းစားစားနင်တို့ဗမာငါတို့ဗမာဘလောက်ယောရမလဲစဉ်းစားစားလာပြီဖုံဖုံတပေစီဖရာဖုံဖုံကောသနာကဲပါဖရာနင်တို့လုပ်တယ်ငါ့ကိုလိုင်းပေးယူခိုင်းတယ်ကံလေအဲ့နာရောက်တော့တင်မောအလိုရက်သွားတာဒါကြီးဒါဝင်ဝါလဲယောဖို့စဉ်းစားမယ်ဒီဟာကြီးဝန်တိုက်တော့မှာတရားယူအခုတေးယုံနိုင်ငံဟိုမှာဒီမှာလေဝင်နေဝန်တိုက်စင်ကာပူဒါမသိဘူးတိုက်တာဘီလီယံနဲ့ချီသွားပြီဒါတွေ့လားဘော်ဒီဘောကဒရာဝန်တိုက်အဲ့တော့ဗမာကအိတ်ပျော်နေတယ်အဲ့တော့မှအဲ့တော့ကက်ပတန်ကသွားလို့တယ်ခုတစ်ခေါက်လည်းပြဿနာတက်ပြန်ဘယ်လိုပြဿနာတက်လဲဆိုတော့တင်မောတွေရဲ့ထုံးစံပြောပြမှာငါကိုယ်တင်တင်မောကိုမမတ်ရင်းနဲ့ဒေါ်ရင်းမြင့်နဲ့သူ့တင်မောကိုဆိုတင်မောမှာကွန်တိန်နာကြီးတရှိတယ်ဒီကုနာကိုတက်လာဒီကွန်ဒီပေါက်ချီဒီလိုထိုင်နေတယ်ပေါ့ထိုင်နေရင်ဒီဘက်ကအမျိုးသမီးနှစ်ယောက်ကဒီချင်းမင်းရှိရမိန်းမနှစ်ယောက်ကကွန်တိန်နာဘုံကြီးထားပါတော့အဲ့ဒီဘုံကြီးဖယ်လိုက်ရင်တင်မောဒီကစောင်းသွားမှာသူ့ဘုံနဲ့အဲ့ဒီမိန်းမနှစ်ယောက်ကကိုလေးရင်နဲ့ညီတော်အင်းညီချုပ်ကရေထည့်လိုက်ရတယ်ဒါမှတင်မောကဘယ်လန့်ဖြစ်တယ်အလွန်ခက်ခဲတဲ့ပုံချပြီဆိုရင်အဲ့လိုကြည့်နေပြီးတော့ကွန်ပျူတာကနေတော့ငါကွန်ပျူတာခန်းထဲဝင်ကြည့်တော့ဒီဘက်ကထုတ်သွားလိုက်တဲ့ဟာနဲ့ညီရောမဟုတ်တင်မောကစောင်းသွားမယ်ခါချိုးသွားမယ်ဆိုအဲ့လိုရေထည့်ရတယ်အဲ့ဒါကိုဒီကပတိန်ကအဲ့ဒီကောင်ရေထည့်ခိုင်းတယ်နော်တင်မောလည်းပဲညီအောင်လို့ဗမာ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 ရန်ကုန်သားတွေပဲကပတိန်ကအခုရောက်ခုရှိနေတယ်အဲ့ကပတိန်လုပ်တဲ့ပုံကဗမာအားလုံးကဗမာတွေရွတ်တိကတိတင်မောပါငါလေးတင်မောတွေအကုန်စီးပူပြီတော်ပါလားဖုံဖုံစီးတင်မောခရုစ်တွေပေါ့ငါးကြိမ်စီးပြီးသွားပြီအဲ့ဒီတင်မောငါးကြိမ်မှာအကုန်လုံးဟိုတလဝဆိုရင်1900ရှိတယ်1400ကဖိလစ်ပင်းတွေဖောက်ထုတ်တယ်ဒါကဗမာလုံးကဖိလစ်ပင်းပဲကြိုက်တယ်သူကလုံးလုံးတယ်ဗမာမကြိုက်ဘူးဘယ်လိုဖြစ်နေလဲသွားကြည့်လိုက်ဒါနိုင်ငံအကုန်သိတယ်ခရုစ်တွေစီးလိုက်တယ်မှာဟာမင်းတို့ကြည့်လိုက်ဖောက်ထုတ်ပဲသူအပရပရအဲ့တော့သူတို့စကားပဲပေါက်တယ်သူတို့ပဲလှုပ်လှုပ်တယ်သူတို့ပဲပဆံရတယ်အဲ့ဒီ1900ရှိတယ်မှာ1400ကဖောက်ထုတ်ဖောက်ထုတ်သွားကြည့်တကဘာလုံးသွားကြည့်လိုက်တကဘာလုံးသင်မောကအကုန်ဖောက်ထုတ်ပဲသူစီစီလုံးတယ်ညီညီကြီးငန်းလို့ခေါ်တယ်သူတို့စီစီလုံးလို့ဗမာကတွန်းတယ်ထိုးတယ်အဲ့ဒါပြင်းတယ်အခုကူကူအဲ့ပြဿနာတက်သွားတယ်ကန့်ကောင်းတာအဲ့ဒီခါလဲကြာရောသင်မောတွေကိုရေထည့်ရတယ်ရေထည့်ထားပြီးတော့ဒုကြောင့်ကဥစဉ်နေလို့ရေတော့ဖွင့်ထားတယ်ဘရော့ပြန်မပိတ်ဘူးငါပဲလိုက်ပိတ်ရတယ်ရေထည့်ထားတယ်တင်မောတွေကိုရေထည့်တင်မောညိန်သွားအောင်ရေထည့်ပြီးတော့အဲ့ဒီကောင်မေ့နေတယ်အဲ့တော့ကပတိန်ဖြစ်တဲ့ကိုတပည့်ကသူကလည်းသူ့လိုလုပ်တော့ဒါပေမဲ့တင်မောဖြတ်သွားလိုက်တဲ့ဆိုတဲ့ကဟိုကြည့်နေတဲ့ကောင်သိတယ်ဗမာတွေကသူတို့လဲတယ်ထင်တာဗမာတွေငတုံးနေနိုင်ငံရမ်းမှလည်းအဲ့ဒီမှာဗမာတွေသူတို့မင်းတို့လဲလို့နိုင်ငံရမ်းမှနေတာမင်းတို့သိထားဘူးကအဲအေးစေကမသိတော့ဘောသူကချက်ချင်းဆင်းလာဟာစကင်းနဲ့မင်းတို့တင်မောက overload ဖြစ်နေတယ်ရေရေကြည့်လိုက်တာဟောပြီးသွားမင်းတို့တန်ချိန်ကတသိန်းလို့ပြောပါတယ်အခုတသိန်းနှစ်သောင်းဖြစ်နေတယ်ထက်ချင်းတန်ရဲပြီသွားတာဗမာအခုပြဿနာရှင်းပြီပုံမဘုရားတောက်ကြပါဦးလာပြီမမဟုတ်နေအကိုပဲမ
ဘယ်မင်းကပြောပြီလေကဲပါအောင်ငါပိရရွာပြန်ပြီမင်းတို့ဘာတွေအသုံးမချနဲ့အမြဲတမ်းနဲ့ပိရအာမကုန်းနေကွာဟာတော့မလေးရှားလူကမရစ်တဲ့ကောင်လေသိပြီအဲ့ဒါခဏနေမခဏနေပေါ့ရေတွေလေမဟုတ်ဘူးအဲ့ဒါကုံရှင်နေတင်တာမဟုတ်ပါဘူးကုံရှင်ကတန်တပေါင်းတန်တသိန်းဖြစ်မယ်တသိန်းနှစ်ပေါင်းဖြစ်နေတာနှစ်ပေါင်းဟာကုံနေပို့တင်တာမဟုတ်ပါဘူးကျွန်တော်တို့ရေတဲ့တာဟာတည်းရမရှိဘူးတဲ့ရေတင်စီကုံနေလေဟိုတည်းကတင်မောလူးမှဆိုလို့တင်လိုက်တာနေနေလေးထည့်ပြောတာရေရအပြည့်တင်တော့တင်မောရက်နဲ့သွားနဲ့သွားတော့ဟိုမှကြည့်လိုက်တယ်အခင်းကြီးနေရမှာဒါဒီကုံရှင်ဘယ်လောက်ဆိုရင်တင်မောကဘယ်နှပေးပို့မယ်ကဘာအတွက်ထားပြီးသားလှမ်းကြည့်တယ်မှမြောင်းတယ်အဲ့တမောဖန်းကွာဟာစကီနဲ့ဖန်းဖန်းမိလေအဲ့တော့ကျွန်တော်အိပ်ပြော်သွားတယ်ကဲပြီးသွားပြီဗမာကဘာတော်ကအားလုံးသိမြမစိတ်ရင်ဟမ်လာလို့ဧသေးချီလို့ဧသေးမြမစိတ်ရင်မြမစိတ်ရင်သိကြမယ်မြမစိတ်ရင်ပဲပေါ့ပြီးသွားတယ်အဲ့ဆိုရှင်းရတော့တာပေါ့သိနေချီရိုက်ပါလေမဟုတ်ကျွန်တော်တင်မောအာဒီကောင်လေးအဲ့ဒါပါသွားတဲ့မြန်မာနိုင်ငံအစားတောက်တွေဒီဖာဒါလက်ဖက်ခေါ်ပါစေမလေးရှားကောင်အဲ့ဒါအခုကိုမမောင်ကဒါကျွန်တော်လက်ဖက်လေးမြန်မာနိုင်ငံလက်ဖက်လေးပါလေးကျွေးမောဘာညာလက်ဆောင်ပေးတော့ဟိုမှာရေမြေမြေထုတ်နေတာသူလည်းပြီးလဲပြီးရောပစ္စည်းမပါပါဘူးကြည့်တယ်ဝေါ်ရေတွေကကုန်သွားတော့ကြည့်တော့ဗမာငားပေထည့်ဆိုရင်ဆယ်ပြီဖြစ်သွားမကြည့်ဘူးဘထုံးမှဗမာလူမျိုးရဲ့စိတ်ရင်းမှန်နိုင်ငံသားကြတော့သိတော့တာဟုတ်ရဲ့နော်ဒီမှာပြောပြီမတူကွဲပြားတဲ့အရာတွေဘာလို့ရမလဲချင်းမြောင်းတဲ့ကိုရိုးစည်းဝါးတွေကိုညီညာမှုအတွက်စွန့်လွတ်ပြီးတော့တရားထုံးမယ်အဲ့ဒါဒီကနေ့2024ခုနှစ် Workshop Day ကုလသမဂ္ဂထွေတွေ့မှုချုပ်ရဲ့ချုပ်တင်ပြောထားတဲ့မေကွန်ကဘာတကဘာလုံးပို့လိုက်တဲ့ထဲက၃ခုမှတ်ခဲ့ပါရင်နေဖြစ်နေတဲ့အချိန်မှာဘာတွေလို့လဲ Buddha's teaching tolerance သီးခံသီးခံသီးခံမခံဘာမှမသိဘူးမခံတာသီးခံ compassion ကိုခြင်းစာကရုဏာ service to humanity လူတွေရဲ့လူသားတွေဆန်တဲ့အရာဆောင်ရွက်ပါလူသားဆန်ပါတရိစံစိတ်ကြီးမမွေးပါလူသားဆန်ပါသုံးခုအဲ့ဒီသုံးခုသည် a source of solace and strength အဲ့ဒီသုံးခုသည်ဒုက္ခသစ္စာတွေရဲ့ဖြည့်သိမ့်စရာနဲ့ခွန်အားအတွက်အရင်းအမြစ်တွေဖြစ်ပါလိမ့်မယ်လို့ကုလသမဂ္ဂအထူးတွေးမှုချုပ်မစ္စတာအန်တိုနီယိုကူဒါရက်စ်က Work together and solidarity for more peaceful world for all အနာဂတ်အတွက်ညီညာစွာအတူလက်တွဲရှောက်နိုင်ကြပါစို့ဆိုတဲ့အားလေးကိုဘာသာပြန်တာပါဒါကတော့ကြိုက်ရင်လည်းလက်ခံမလို့အခုကဆုံလာပြီနေ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးမဟာဗောဓိပင်အောက်မှာဗောဓိပင်ကြီးနဲ့ရွှေပင်ကြီးကိုအောင်းတော်ဗောဓိပင်နဲ့ရွှေပင်အောက်မှာထိုင်းနေလာပြီကောင်းတယ်လို့ရင်ခက်ခဲလို့တော့မယ်အဲ့ဒီမှာမာနကလက်နေကြီးကိုပါနဲ့လက်နေကြီးကိုပါနဲ့ပြတ်တော့မယ်အဲ့ဒီလက်နဲ့ကြီးကိုပါကိုပြည့်တဲ့မြတ်စွာဘုရားကရုဏာမေတ္တာတွေနဲ့အောင်မြင်တဲ့လက်ဥလေးချီတောင်တွင်းဆရာတော်ခင်ကြီးပြောရေးတဲ့လက်နဲ့ကိုပါအောင်စုမင်္ဂလာဖြစ်တဲ့ပထနာစုတန်တဲ့တကွမာနဲ့လက်နဲ့ကိုပါအောင်စေရဝန္ဒနာဂါရပတ်နှိမ့်သေးရပါဝါဒံဝိသင်္သာပါသနံအာဟုဒံဝါလူကံတထာကိုကုလံကလလင်္ကာရအန္တကာရန္တိမေနဝတတိမာရဏဝိသတေဝိဇယန္တံဇိနနမေအဟံမိတေနပုံညေနဝိဇယံတပ္ပမာယုရေဝါတံလောကဒုဒ္ဒထုဘယနဲ့ငါဘမချွေပလင်မွေ၌စံနေခိုက်ကမနလာလေသက္ကဝတိုက်တောင်းနှင့်ရံ၍ပန်းမိုက်မျိုးစုသေးခွဲနှောင့်တော့မှောက်မုံညက်ကြီးပြည့်ပစေဟုစေရနာစုပြုပန်ပြုသာမိုးရသိမြေကြီးပဲ့တဲ့တပင်ကြောင့်အိမ်လုံးကိုခြေမုံဖြတ်ပန်းရင်ရှေ့ရတိုင်းမှာအုံမိုင်းလေးစုမှုန်တိုင်းလည်းနဲ့မျိုးကို၎င်းဝေသင်္ဆာအုံဒီဒီစီကြတော်တော်ရည်ပင်ကျေ၌မိဖွဲကင်းပြီးသေးစိတ်ရည်၍တမီပြူစားထန်းလုံးပြားနဲ့တောင်ပြားမြကောင်အမြင့်ဆောင်တာရှစ်ပေါင်ရခန်းပြည့်မောင်းလည်းသည့်မိုးရင်ရည်စုလည်းနဲ့မျိုးကို၎င်းပါသနံကြောက်ပြင်းကြိတ်ပြဲမှုန်မှုန်ညက်လျက်နှိမ့်ဆက်စင်းရင်တမီးဖန်၍နဗံမိုးလုံးထစ်ချုံချင်ညာတိုက်ခိုက်ပန်းနှင့်အလျံဖြူဖြူကြောက်ခဲကြောက်ဆိုင်မိုးကို၎င်း
အာရန်တွေ့တဲ့ချာအသာတွေ့အရေးတမျိုးရိုးတကင်ထုတ်ခုပိုင်း၍မဆိုင်သိရင်ပြုတ်စီမှန်တာအလျံပြုတ်ပြမို့လုံးလဲအောင်တပည့်သွားနှစ်ဖက်သွားဟုလန်တန်းအစသည်အမိမိလင်းစုံစီဖန်ပြိုးလက်နမိုးဟုလကားဝါလူကန်တထားထွက်လေဝင်လေနှစ်ထွေမရှိသေးပြင်ပြီ၍မချစ်သေးအောင်ပြုတ်ဆောင်ဖန်ပြိုးသေးလူမို့ဟုလကား ကလနံချိုက်ချိုက်ပွဲစုအပူခုတေယုံဖံပြိုးမိကြီးမို့လကောင်းအန္တကရံကြည်တော်မစွန်းစံတော်မတင်ကြောက်စိတ်ဝင်၍အလင်းသင်းရံတပံပြူစွာမိုက်မောင်ကိုလကောင်းဣတိဤသို့မာရိနဝေသတိမန္နမိစ္ဆာယုတ်တမလင်ကျင်းငါဆက်ဆင်ပြင့်လွှဲကုန်သောဣမေနဝသတ္တိလေမှုကြောက်သည်ညုံမိခဲ့နှင့်ပြာမွဲမိုက်မောင်ပြောင်ပြောင်းလက်နှင့်ရောင်ပြုတ်ပြဟု ကိုကျင်းရင်းဆွဲလက်နှမျိုးအန္တရာယ်တို့ကိုဝိဇယန္တံဘုဘာပေါင်းတောင်းကရိယာဆောင်းနိုင်냐လေရိုက်လာပုတ်လာအဖပါဝဲဆိုဝဲမှန်မှုတန်းငယ်တူသို့တီတခုနှုံးချီနှလုံးဖြင့်မြေလုံးညိတ်အောင်တက်သေးဆောင်၍အောင်းတော်မူကြီးအောင်းတော်မူတတ်သောဝါအောင်းတော်မူသောကြောင့်ဇီနံဇီနာဟုသည်အမိတစိဖွဲ့ပုံလေးပင်ခန့်နေပေါ်တွင်အောင်းပွဲဝင်ရှင်တော်မြတ်ဖရာကို နမိနမမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျှော့၍ကရော့ရှိခူပါဤမြတ်စွာဘုရားအာမိစရုသမုဒ္ဒံပြုလုပ်ဖန်သည်ယုံနံပေါင်းချိုးကျွန်ုပ်သည်လဲတိနဘုံညာလက်နှင့်မျိုးဖြည့်ချိုးနေကိုဂုံကျေးစုဖြင့်ချီးကျူးဝန္ဒနာစေတနာပနာမှာမျက်ပုံညကြောင့်တပ္ပမယုတိတဏ္ဍလေးမြန်လန္တန်မိပေါအမြောက်စိန်ပုံချီးမုံခွင့်ပြအကျင့်မတ်သော လွှဲမလွှဲနေရချင်းချုံအလုံးစုံသောလက်နဲ့မျိုးတို့ကိုဝီစီယံယနေ့ကစနိဗ္ဗာန်ရသည့်ကာလတခွန်တန်တာပြင်ဝဲမမြင်ရမကြရအဝေးကပင်အောင်ရနိုင်ရအောင်နိုင်ရသည်ကိုဖြစ်ပါလို့ဤမြတ်စွာဘုရားအဲဒီကာရာကိုရွတ်ပြီးတကယ်လက်တွေ့လက်ခံစားနေကြပြီနော်တကယ်လက်တွေ့လက်ခံစားနေကြပြီ ဒါကြောင့်မလို့တဏ္ဍလီမြန်လန်တမ်းပြီးပေါ့အမြောက်စိန်ပုံးချီမုံခွင့်ပြအကျင့်မှတ်တဲ့လက်နဲ့ဘေးအန္တရာယ်ကြီးကာကွယ်တားဆီးနိုင်ပါစေဆိုပြီးတော့ဒါတော့ပဲပြောပြစေတော့နော်အဲ့တော့မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုယ်တိုင်တွေ့ကြုံခံစားရတဲ့လက်နဲ့ဘေးအန္တရာယ်တွေကိုဤကဆုံးလာပြီနေမှာခုနကပြောရတဲ့အတိုင်းပဲနိုင်လျောက်ပါနိုင်လျက်ပါနဲ့ အဖပါဝဲဆိုးဝါးမှန်မှုတန်းငယ်တူတူတီတကူနှုံးကြီးနှလုံးဖြင့်မြေလုံးသိအောင်တက်သေးဆောင်အောင်လိုက်ခုနှစ်ဖြစ်လိုက်နိုင်အောင်နိုင်လိုက်တာနော်ဒါလေးမှတ်ခဲ့အဲဒါအောင်မြင်သွားတဲ့နေရာမှာဒီနေ့လက်နဲ့ဘေးအန္တရာယ်ကြီးကာကွယ်တားဆီးနေအောင်ဆိုပြီးတော့ဆရာတော်တော်များများကိုပေးလိုက်ပါတယ်ပေးတဲ့အတိုင်းပဲအကျိုးကျေးဇူးခံစားရတဲ့သူတွေလည်းတော်တော်များပါတယ်နောက်ဆုံးဘယ်လောက်တောင်ပြောရမလ
ွတ်နေတဲ့ချိန်မှာဘုံထပေါက်လိုက်တာရင်မက်ပွင့်ထွက်သွားတယ်အခုဆေးရုံမှာအသက်ရှင်နေပါတယ်ဘုံပွင့်သွားတယ်ဆရာတော်ရဲ့ကဲပါအောင်ပြအဲ့လောက်တော့ငါလည်းမကဲနိုင်ဘူးဒါအသက်တော်ရှင်သွားတယ်ကျန်တဲ့ဘီနာကုံကုံတုံးလုံးကုံကုံကုံတယ်အဲ့ဒီကလေးဒီကာရာတက်တယ်လီဖုန်းလေးထဲမှာရွတ်နေတယ်ရွံ့နေတော့အဲ့ဒါဒါတော့ဘေးရန်ဘသူပဲဖြစ်ဖြစ်ဘသူမှမသေးသေးခြင်းမဘူးမြတ်တာတရားကစက်သားလည်းမသေးသေးခြင်းတပုံလည်းမသေးသေးခြင်းဘူးဆရာတော်တန်ဃာတော်ဆိုတာမြတ်တာထားတယ်တရိษံနေတော့မသေးသေးခြင်းတာဖြစ်ခြင်းကြောင့်ဘသူဘသူရဲ့လို့ပေါ့ဘူးလာတောင်းတဲ့သူတော့ပေးလိုက်မှာပဲအဲ့ဒါဟိုတော့ဆေးရုံမှာအသက်ရှင်သွားတယ်ဘုံကြီးတစ်ခုလုံးနောက်ကနေကြောနေပွန့်ထွက်သွားအောင်ဖြစ်တာတော့ဒီလက်နဲ့ဒီကိုပါဓမေစရီဆွမ်းတာမဟုတ်ပါဘူးမူလကာရကဝါဟုမင်းကဆရာတော်ဘုရားကြီးရဲ့စာအုပ်ထည့်ရပါ။ကိုယ့်အရှိချက်ကြည့်ကြပါ။ပေးတော်တော်များများနဲ့လာတောင်းရင်ဆရာရကောပေါ်အတန်မှာထည့်ပေးလိုက်။အဲ့ဒါအိမေနဝသတ္တိလေမိုးကြောက်တဲ့ညွန်မိခဲ့နဲ့ပြံမွဲမိုက်မောင်ပြောင်ပြောင်လက်လက်ရောင်ပြုတ်ပြုတ်ကိုးချက်ရန်ဆွဲလက်နှမျိုးအန္တရာယ်တို့ဝိဇယံယနေ့မှစနိဗ္ဗာန်ရသည့်ကာလတခွင်တန်တာပြင်ဝဲမမြင်ရမကြားရအဝေးကပင်အောင်ရနိုင်ရအောင်နိုင်ရသည်ကိုမမြင်အောင်ဘုံပေါက်တာမကြောက်မမြင်လိုက်အောင်မြို့နဲ့တန်ခါနဲ့ကဥက္ကရာဖြစ်တော့ဟိုဘက်က
ယုံနဲ့ယုံကနေဖဲ့တာမနေ့စောကြီး၄နာရီတော်တော်လုံးလုံးနိုးလာဒါနဲ့ကောက်ရွတ်လိုက်မနေ့၄နာရီ၅နာရီနဲ့16လဲ18လားအဲ့လောက်တော့တိတ်ဘာကြောင့်နိုးတာပါလဲသူတို့လာပြန်မှာ6နာရီ9နာရီလာပြန်မှာ၄နာရီလောက်နိုးလိုက်9နာရီနဲ့15 16လောက်အတန်တော့ကြားလိုက်တယ်ဒီနားတွေအဲ့ကားမောင်းသွားတာလာပြန်တော့ကားမောင်းသွားတော့ငါးနာကဥက္ကရာဆိုတော့သူတို့မြို့နယ်ကြီးဘာရဲတက်ဖွဲ့ဓာတ်ရင်းနဲ့ပတ်သက်နေတာ ਉਹ ပရိယုံမဲ့နေရာမှာထောင်ထားတာတဲ့ပရိယုံမှာထောင်ထားတာခတ်ပရမတကပရိယုံလို့ပြောရတဲ့ဘုံကထောင်ပြီးလို့ရှိရင်ချက်ချင်းမသွားနဲ့ဒုတိယတကပေါက်တတ်တယ်အဲ့ဒါနားမထောင်ဘူးပရမထောင်ဒုတိယသွားရင်ဘုံရှင်လင်းကောင်ကြောင့်ဒုတိယတွေထပ်ပေါက်တော့ဘုံဆရာတော်ကအဲ့ဒါပရိယုံတပါပေးတော့ရတယ်သူတို့ယုံယုတ်ပေးပါဆိုတော့ယွတ်တာ9နိုင်နဲ့15 16လောက်မှာပေါက်တယ်ကာလန်လည်းဘူးမှမရှိပါလားကိုတရားကိုတစည်းတဲ့ကာလည်းမသိချာဘူးဒီကလည်းတုံးတာကာဘူးမှမရှိဘူးကာလန်အဲ့ဒါဆရာတော်ဘုရားတဲ့ဆရာနည်းနည်းလေးလို့ဆိုတော့ခုနမှဘုံရှင်လေးရရွှင်ပြီးပါအဲ့ထိုက်ပေးရမဲ့ခုံနေတာဘုံကြီးဘုံကြီးရလည်းမသိဘူးလူရလည်းမသိဘူးဒါတော့သူကအမုန်းတရားတွေရှိလာတာကိုရင်ကပြောတော့ဒေါသတွေရှိလာဒေါသမရှိတာဖြစ်ခြင်းကြောင့်ဘာမှဖြစ်ပါဘူးခဏခဏကြုံတတ်ပါဘူးစွမ်းရင်ဝင်ကြီးကတော့ဒေါခမကြီးကိုမုန်းတယ်ရွှေချင်းမအဲ့အမေအေးရလဲရှာရှိတယ်ကိုတို့သွားတဲ့နေနဲ့မဆိုင်ဘူးအဲ့နေမှာဗုဒ္ဓဂယာကနေသူတိခဲ့တဲ့ကိုယ်လေးတပါပရိုက်တာကြောင့်နေတီထောက်ထားတာအဲ့ဒီကြောင့်တော့အမေအေးလာပါဆိုလို့ငါတို့ကနေဒီဘက်ကအဲ့ဒီမှာဒုတိယဘုံကြီးတွေဟောတယ်လိုက်ပို့တယ်တော့ဆရာတော်ကဘုရားပို့နေကိုယ့်ကိုသွားတာကောင်းတယ်စစ်တက်ပါလာရဲ့အဲ့ဒါနဲ့လိုက်ပို့ချက်ချင်းတည်းရရသွားတယ်မတက်လေးရစကားပြောမယ်နေဒေါခမကြီးကလည်းမတက်သူအဲ့ပတ်စံတူမှာဒေါခမကြီးကအဲ့ဒီမနေရာလေးမှာရိုးဟိုနေမောကြောင်းလေးကလည်းညံ့ပါတယ်ဟိုဝါးလေးပါလေးကာထားတာပါခုမှတိဆောက်တာဘုံနှလုံးထောင်ထားတာကန်ကောင်းပြီးသွားပြီပဲရွှေချင်းဒီနာလွတ်သွားတယ်ဗျာဟာအချက်ချင်းပြန်လာပေါ့အထက်ကဒေါခမကြီးတော့ပြန်ပြန်ဆရာတော့တရားဝတ်ဆက်ဟောလိုက်မပြောလိုက်သူတို့ကတော့တော့ပြန်ပြန်ပေါ့ပြောလို့ရတဲ့ဘောကဒါကြုံနေကြုံခဲ့တာကြာမြန်ပါမကြောက်ဘူးစစ်တမ်းဆက်ဦးဆက်တယ်မအဲ့ဒီအမေကြီးတို့ကလာတရားနာတယ်သူတို့လာတရားနာငါစစ်တမ်းဆက်ဦးတမ9ရက်လောက်ဓမ္မစီတရားဟောမှာဖြစ်ချင်းကြောင့်တိမ်စိမ့်မှာဟောတာဒေါခင်မကြီးတို့ပြင်တာပါဒီဘက်ကဘာလဲဟိုညို့နာပါလဲရှောအောင်နမကြီးသာအောင်နမကြီးသာကဒေါခင်သိန်းတို့ပြင်တာအဒေါခင်မကြီးတို့ကလည်းလာနာတာသူ့သားဆိုပြီးတော့မလုတ်ပါနဲ့အဆောင်လျှော့ဒီမပေးပါနဲ့အဲ့ဒါနှစ်ပွင့်လောက်နဲ့ကောင်းတကောင်ပေးထားတယ်6လုံးယူနဲ့သွားလေမဆော့မပေးနဲ့ကိုယ့်ကိုနေတာကောင်းဆုံးပဲဒါတင်းမစက်တောင်းဆက်ဦးဆက်တဲ့မှာညလဲကြောချတဲ့ဒုံဘုံကဒုံကြီးကချရတာဟိုဘက်ဆက်ဦးဆက်ဟိုဘက်သွားကြတယ်အနေရမနဲ့မနဲ့အစိုးကြီးပြန်သွားပြီငါကြံခဲ့တာပါကျုံမှုတယ်ကိုယ်တော်မအဝတ်တော်ဝေးပါလေအဲ့ဆရာတော်ဗျာဒီလိုသတိလေးတရားထားပြီးတော့ဒီလိုငါဘာမှမကြောက်ဘူးပြောတယ်တရားနေ9လုံးအမှန်နေသွားတာစတောင်းဆက်ကူစက်တူခင်ရလန့်ချတယ်ဒုက္ခမအေးတို့လာတယ်ဆိုလို့ပြောလို့တဲ့ဘောကအဲ့ဒါဘာနဲ့ဒီဟာလေးပဲဝိဇယံသိတော်မသိကြာတော့သိတော်မသိတတ်ဘူးအဲကိုနဲ့တူပါတယ်ကိုတော်ဘာကြီးသူကကြောက်လို့တညာလုံးမေ့နေမေ့ရဲဘူးကိုတပါးပါသွားတယ်တကူတော့ဒေါက်တာဝဲပဲရလို့ဟာဘကိုးတယ်ဒီလိုပဲပြန်မှန်းမသိဘယ်နေရာမှန်းမသိကြောက်လို့ဥက္ကေမနေဥက္ကေမချက်ချင်းကြောက်တော့နေတော့တာဩမင်းတို့တော်ရတာကောင်းတယ်ငါတက်ထားခဲ့တာပါလားလေမိုးကြောက်တဲ့ညုံမိကန်းနဲ့ငိုရပြောပြတဏ္ဍလေးမြန်လန်တန်းမိပေါအမြောက်စိန်ပုံးချိန်ပုံးခွင့်ပြအကျင့်မတော်ဒါနဲ့သွားတာအဲ့ဒါပြအဲ့ဒါပြောတာအကျင့်များစွာတွေ့ရပြီပါဘီတွေ့ရပြီပါဘီအကျင့်များစွာနောက်ဆုံးငါတို့တွေကမင်းတို့သိလိုက်မယ်ဒါတို့ဟောအဲ့ဒီတခါကြီးလည်းမရှိတော့ပါဘူးသူအပတ်စဉ်15ဘုဒီဒုတိယသမရဘုရုံမြစ်စုနဲ့တပတ်စံနဲ့နောက်တော့ရဲကျုပ်ပဲဖြစ်သွားတယ်ကိုယ်နဲ့လည်းခင်တယ်ဆရာတော်ဘုရားဒီကိုရှိသေးလားဒါတီကြောင်းနေပြောပါနဲ့ဘုရားမတို့တွေကထိုင်နေတာပေါ့သူတို့ထိုင်နေတာပေါ့ထိုင်နေတဲ့ခါကျတော့စွဲတော့ချက်ချင်းဘုံကရှာတဲ့ကိရိယာတွေမှာလာပေါ်တာဒုရှိလေးတွေအကန့်ကောင်းတာကန့်ကောင်းနည်းနည်းလေးတရုတ်သူတို့ချင်းချင်းလောက်တာတရုတ်ချင်းချင်းချတာပဲဘယ်သူကဘယ်သူချလဲမသိအဲ့ဒါနဲ့ငါတို့ကမနေ့လေးနေတယ်သူအဲ့ဆိုတော့သူသွားဖို့တို့ကိုယ်တိုင်ဖို့တာပဲဘလူမမလိုက်ရဘာလူကြီးနေငါဆယ်တော်တယ်အာအဲ့လိုလိုက်ချတာတမန်လေးမှာအတူကြီးကြောင်းနေမှာတိတိကျကျပဲအခုမှပြောပြတာဟာအဲ့ဒါချက်ချင်းရုပ်သိမ်းလိုက်တယ်သူကမသိလိုက်ဘူး
ada tahun ni je, pidi di, ayam orang ni, orang ni lau ni siapa ni? Belok kau ni, uzin tu balai, oh bahu, tan panas selu dah, mula nyulau ni. Di, do di, so raya, di dia belok ni tahu balai, di dia belok apa moya, baru ni lek orang sesi ni, sedekah lu ni sulle, aku sesi ni, ayat itu bau ni dong ni balai macam sesi ni. Tak kure we, cai ni cai macam ni, kure kure macam ni siapa ni? Papa papa ni mili, ada, dulu tu aku bau cari kiri macam tu ni lah. Anak-anak, bumi zauin, pasal sangat ya. Kita tu ye juga pergi tu aja. Aduh, siapa? Siapa siapa tu? Ni ni pergi. Ada ni, cecen terkali, tadi video, dulu ni, nak pergi, dulu ni kongpi video, cecen solo, lezat pula ya. Dah, lu tu orang. Siapa? Kau siapa ni? Kau tu, dulu ni jalan. Siapa ni ni? Kau tu Thai ni, tu apa? Pergi tu, bama biar pergi tu mah. Thai ni, siapa ni? Siapa ni? Tua orang mah, wuih, cerap tenen ni ada ni. Kau ni, tu apa? Badam mah siapa? Saya ni cerita tu, tu tinggal kami. Cacing tu korang, cakap tu tempe aja. Mana lejar, mana lina ini, buwe, suero, pula biru. Mana yang ni tu, ni lu si de. Tu tu cacing lain leh dah. Tiup, mati de tiup cacing. Pemah biar ramal leh bau. Poin tomba, tiup poin tomba, tu tomba. Dah. Kurir ber, era ngengeli ya, yelah ber, tanah limian landa miba amya simbol, cimong kau biar jemah tu, aran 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 ni juga, aku kelir kau ini dia, wadang wadang sa badanah walu ganer, aran yelah ber, lora, cimya sa thongla ber, macam tu, cimya sa thongla, cimya sa le lokai ber, soro dia lego, tu mian lego, piba ber, no? Wizian ini kata ni pun ya dikalah dekun tanda biangwe, mamiya majaya awiga ben, awan awian naya baru ini awanya baru itu dah, tuai tuai tu, kuna jule deh haligo, kesal guru deh terha, terha kuat dari, dari tercuba, terkay yang ciri lujaro, tapi siapa ya, awanya naya lah, oh guru guru, aku guru guru, guru guru, keru. Kau tak asal tu, tu jadi yang tu, amianan tu kau yang jodoh, tu kau yang jodoh, pihon tu kesatnya mana, ada orang kuat, mana, nara orang pihon ada, mah, kau yang lain siapa, macam ini lalu deh, biar, macam ini lalu, nanti yang teri mah, bau bau, tu Thailand ni teri bau, macam apa bilang, kau yang kau tu, tu yang lain siapa, tu ada, amianan me, kena orang usah dalih ale. Pembuah le, tu amian yang jauh itu tu telefon nama tu dah cium, tu biaya ni loh sih dah, dua tu power aja macam ipon terdua lah. Tu itu tu sedai dah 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 tu yang jira yang jira, betulkan nasi. Sedar apa dia, pura apa dah, ada ni mana terhad, macam itu. Tapi orang apa dia, pura apa dah terhad, jom mabe. Tu apa tu apa tu apa sedai aku mohon tu apa tanya ni lah, dan tu apa pura apa yang jira ni lah. Tu apa jaya kat aku ni, jaya tu apa sedai aku mohon tu tanya ni lah, dan tu apa pura apa tu apa yang jira ni lah. Tu apa dia apa tu yang jira ni lah, ni tu mohon mohon dah lah. Yang jira kat aku, takkan nak. Tada ada kahana, kura ada kahana, tak kura tak kura, tuah tu tidak tidak. Mula orang mana tu si ayi jai tuah de, tak kura tak kura, dan tuah agam itu lom ni le, tu kura tada lom ni ye de, dan tuah tu tidak tu lom jira lom jira. Tapi tu sedap de, dan tuah tu payah yang nade, tuah umai payah yang nade, tuah tamu siapa? Tuah tu tuah la, tu tak kura ngaya mula la, lain tada tuah biar de, mula tau. Dua tambah orang lain dah, ngaya melu dua, pohon itu apa? Siapa kira apa? Kelu meja ur, ya ya kelu meja ur. Itu kurang sih dia, menu kene, menu tidak bersih dia. Ngawat tidak jumlah, tak kurang orang yang ngawat tidak jumlah. Itu kurang sih dia. Ngawat tidak gua, meja dah gede na piham eh, ada apa? Menu kuno gula air luriu, menu tamai kau ni kuno la meja. Menu ada dah beli, selain si bida, pura dia si bida, menu apa pura dia siapa? Aduh, ya lah ya. Jadi orang lalu, minum lalu lala itu cila lalai dah. Minum segan, nelayan bayi itu ni, puluh ini ayam segan lalai itu, temau lalai dah. Tu pelai deh. Ya, minum bolong mari. Minum kuno mana? Kuno deh. Ini kau ni ada yang minum piham ini, tung piham mana? Meja sih, cahmla, thamai deh, betul orang deh. Tuh tu mian yang tak kira. Minum tak kira, minum dua deh. Eh, tu kau kau, hei awi. Tu pelu pelu lu, sesi mulai tu, tu kau kau, sana panari pada tu jodoh. Jadi meja dah gede nak kuat, dah nak kuda. Tu sejuta dah kuat, dah nak kuda. Tu kau ngaya lontih tu, sinya tih tu, tawulin dah yau tuar. Tu lah. Tawulin dah yau tuar deh. Naya macam aku, aku kuda kau ni, naya macam apa? Eh, mana lah sura Thai ji bikin lupa apa sih? Oh, macam tu lah. Bila sih, mana dua tu mila ni tak, tak jamin sih yau tuar me. Mila sih ukuran ni deh.
နောက်ဘဝလည်းပြန်ပြီးကလေးသားချိန်နေငရဲကြမယ်နောက်ဘဝဒီမရောက်ဘူးဒါပြောနေတယ်အဲ့ဒါဒီသခိုးမယာနတ်ပြည်ရောက်သွားနတ်ပြည်နေပြန်ဆင်းတဲ့တန်ခါမှာခလေးလေးတွေဖြစ်တယ်ဓမ္မဂရိကဘုံကြီးတရားတွေဟောပြီးစည်းဝါရှာတယ်ခန္ဓာကိုယ်တကုံလုံးကရွှေရောင်ဖြစ်နေတယ်အဲ့ဒါကိုအဲ့ခလေးတွေမိတယ်ငါးကြီးမိတယ်ငါးကြီးမိတော့ဒီကပိလငါးကြီးကိုကပိလသောတာမသွားပြီးဘယင်သွားပြီးတော့ဘယင်ကအာမြတ်စွာဘုရားတော့ဒီအာကြီးထူးခြားလိမ့်မယ်တော့ကြီးတယ်ငါကြီးရွှေရောင်ငါကြီးရွှေရောင်ဝင်းနေတာပဲဆိုတော့တိရသမารီစွာအောင်ရွှေရောင်ဝင်းနေပါဇက်ကတရားဟောပြီးစီးပွားချက်လို့ပုတ်စော်နိုင်တယ်ရှင်းရှင်းလေးပဲဒါတော့ပပ္ပစံတော့ရမယ်ပုတ်စော်တော့နိုင်မှာပဲနဝကမတော့အများကြီးရမယ်အဲဒီခါကျတော့အဲ့ဒါရင်ကဓမ္မဂရိကအကျော်မော်ကွာဘူးဇနာကွိကွာဘာညာဖို့ကွာအဲ့တော့မှအဲ့ဒီခုနကတော့သခိုးကနေဖြစ်လာတဲ့နတ်သားဘွားရောက်ပြီးတော့သူများတက်လို့သေးတဲ့ငနေလေးခလေးလေးတွေကအော်တန်ဝေရရလိုက်တာဆိုပြီးဝင်ပြီးဖုံးကြီးဝတ်လိုက်တာတဘွားတော့သူများတက်တာသေသွားတယ်ရဟန္တာတွေအကုန်ဖြစ်ကုန်ပါဟောလားသီခန္ဓာလေးသီခံပါမြင်မထားပါရမီဆေဝာနဲ့သီခံတဲ့အကြောင်းတွေပြောတော့မင်းတို့ကညံ့တာတွေမကျင့်တတ်ချင်ဘူးချို့လည်းပြောတယ်အရှင်များလည်းသီခံရဲ့အဲ့ဒီကောင်တွေရင်သေအောင်လို့ဝေးပါလားတဲ့ဟာသီခံပါဆိုမသေအောင်လို့ဝေးပါလားပြောနေဒုက္ခပါတယ်လေခုနကပြောလိုက်လေ At this time of strike any prepakari ရန်လိုမှုတွေမုန်းနှားမှုတွေမှာ the border station of tolerance compassion ပြောရပြီအဲ့ဒီမလိုမုန်းနှားတွေဒေါသတွေကြားထဲမှာဗုဒ္ဓရဲ့သီးခံခြင်းတရားကရုဏာတရားစာနာထောက်တဲ့တရားနဲ့အဲ့ဒါနဲ့တုံ့ပြန်မယ်လို့ Gutaras Antonio Gutaras ကုလသမဂ္ဂထိုတွေ့မှုကြောင့်စကားကျွန်တော်စကားမဟုတ်ပြီးသွားပြီအရှင်မရအဲ့လိုလက်ကင်ထားတာထားတယ်အရင်ထားပါတယ်အရင်ထားပါတယ်ပြီးသွားပြီလေအဲ့ဒါသီးရနေတာပြည့်ရှင်ညာဝိုင်းခုတ်တာတကူ900သေးတာရင်သာရောက်ပြန်ရောက်လူပြီပြန်ဆင်းတန်ငါသေးလေးတွေရွာမှာဖြစ်ကပိလ9ကြီးကြောင့်မြတ်စွာဘုရားဒီလိုလိုရှိတယ်ပြောရတော့တန်ဝေကရပြီဝင်လာတဲ့900လုံးရဟန္တာဖြစ်ကုန်ဟောဗျာတဘဝတော့ခုတ်တတ်တာခံလိုက်ရအဲ့လိုမျိုးတဘဝခုတ်တတ်တာပြတ်တတ်တာခံပြီးဒုတိယဘဝမှာရဟန္တာဖြစ်မှာဆိုဇစ်မောင်သူရအခုဓာတ်နဲ့ခုတ်ပြီးသေဒုတိယဘဝနောက်ဘဝမှာရဟန္တာဖြစ်သေရလားသေရတာကခေါင်းတော်ထိုးဝေးလိုက်သေးတယ်သီးခံခြင်းရတဲ့ tolerance politicians tolerance ရဝရန်ကိုရန်နိုင်ရပြောတယ်ငါတော့ကယ်လို့တော့မရဘူးတဲ့မင်းတို့ထောက်တရားတွေတော့ပေးနေတယ်အဲ့ဒါသီလနဲ့မေတ္တာတဲ့ငါကသီလပဲယူကွာတဲ့မေတ္တာသကတိနာကို့တတ်မဲ့သူပေါ်မှာအမုန်းတရားကိုပယ်နိုင်မလားတဲ့တခိုးကြီးခေါင်းဆောင်ရဟဲ့လေအကုန်လုံးတို့လုံမဲ့ပုံတွေအကုန်လုံးပေါ်မှာမေတ္တာစိတ်မပြတ်ဖဲနဲ့သိခံလိုက်စမ်းကွာဆိုချတယ်တော်မှန်တော့သူချင်းနေသွားတယ်ရှိခဲ့တာပါပဲကို့ကလုခဲ့တာကိုကိုယ်လုတ်ခဲ့တော့အင်္ဂလိပ်မှာလာကြောင်းလည်းဟောခဲ့ပြီးပြီမင်းအရှင်မရအများကြီးလုတ်ခဲ့တာလေအရှင်မရတထောင်ကျော်တတ်ခဲ့တာခေါင်းလေးကွာပြီးထမင်းလေးငတ်တာသီးခံပေါ့အရှင်မရအများကြီးလုတ်ခဲ့တာလေသူများသားသမီးတွေအရှင်မရတတ်ခဲ့တာလေအဲ့ကြောင်အဲ့ကြောင်ချော့ရဖောင်းဖောင်းကိုချရတာဟာလောဤဘိနေနဲ့ဒီဒီနာလောဤဒီနဲ့ပက်ကန်နေနဲ့တွေးတွေရေးရေးနဲ့ဝိပါလိတရာဟာတပည့်ကြီးကလည်းကိုယ်သွေးတွေကလည်းရဲသင်္ကန်းတွေကလည်းပြေဖရားနဲ့ပပင်းတိုးတာငါရှင်သီခံနဲ့ဒေဝသေးတုံပြမနာ please please toler be patient be patient bear bear သီခံသုံးခေါက်လောက်ပဲပြောလိုက်နှစ်ခေါက်မှပြောတယ်သီခံမင်းလှုပ်ထားတာနဲ့မင်းပေးဆတာနဲ့မကမိသေးဘူးသီခံတဲ့မင်းလှုပ်ထားတာကအကေမြရဟန်းမို့လိုက်ရင်နှစ်တထောင်တထောင်တသိန်းငရဲချက်မှာတဲ့အခုထမင်းလေးငတ်တာခေါင်းလေးခွဲတာသီးခံလိုက်သီးခံတယ်သူလဲသူခံတယ်သူခံတယ်ခံတယ်ခံတယ်အဲ့ဒီသီးခံခြင်းအကြောင်းပြုလိုက်တယ်ဟောပြီးပြီမင်းတို့အတွက်ဘုံလုံးတရားနာတော့သီးခံလိုက်တယ်ဥက္ကောသံကဘုရားတရားမရတာလေဩငါဘုံလုံးသားတွေကိုဘုံလုံးရွာတွေကိုဆွန့်ကြွားတဲ့ခါမှာစစ်နယ်ဝင်ခေါင်းကိုရိုက်ဟာစစ်နယ်ဝင်ရောက်ခေါင်းကိုပါရိုက်လေပင်းနေဖြတ်ဒါမင်းတို့ငောက်မုန်းတာပေါ့ငောက်မုန်းတော့မင်းတို့ကောင်းနေအဲ့ဒါဥက္ကောသံရေတို့ရကြချောက်ကွာโอ้มาซ้อมไม่ได้ดีหวาดูหวาดาริโหงาอะหยัดเสร็จแค่โลซื้อตู่เมษาธรรมยงอุบารณะขันธ์นายีปอเนี่ยซ้อมอ่ะมาซะซ้อมซะแล้วอาหารโภชนตัปปายะไม่ရှိบ่รู้ไม่ရှိอ่ะเลยอายุงาอุบารณะขันธ์อายุไอ้เฉยมาสิ้นแหนวินโนเอชียောက်ล่ะสิ้นแหนวินเมม้าคลีมวยมะลุอเมยแล้วไม่ရှိယောက်จ้าแล้วไม่ရှိไอ้มาตะเมศรีอ่ะปะเยรียุไล่တော့สิ้นแหนวินเมม้าคลีรีมวยตัวเฮ้ဥက္ကဋ္ဌနာကြီးကမေတ္တာရှိသားပဲဟာဟုတ်လားဟုတ်တယ်စဉ်နမင်းမလေးစိတ်မလဲမရှိဘူးနဲ့ရေလေးနဲ့တိုက်လိုက်တာဟင်
တယောက်နှစ်ယောက်သုံးအောင်ဆိုမင်းတို့ရွာချစ်သွားချစ်တော်တော့ငါ့ကိုဆုံးလေးတွေရှင်ပဲအိမ်ကြောက်ပါဘုရားဆုံးလေးတွေပဲတော့ဟာရာလေးရတော့ဖိုက်လေးပြေသွားတော့တမာဒီလေးရတော့ဘောဇနာတပ်ပါရရှိတော့တမာဒီလေးပြေသွားတော့အော်သူတို့တွေစစ်နေဝင်တို့ဘုံလုံးရွာပြီးပါသားတွေငါ့ဘောအမုန်းတွေမရှိတော့ဘူးသူတို့တတ်ခဲ့သမျှတွေကိုခွန့်လွတ်ပြီးဆိုတော့သူဥဝရဏခန္ဓာဘောဇနာတပ်ပါရရောမိစ္ဆာဓမ္မယုံဥဝရဏခန္ဓာနေတမာဓမ္မယုံလေးဖြစ်သွားထင်းဆိုယထာဘုရားဉာဏ်ဖြစ်ဝင်သွားတယ်ထမင်းလေးတလုတ်ပါတိခန္ဓာလေးအမုန်းခလုတ်လေးဖြုတ်လိုက်တာယန္တာတိဖြစ်နိုင်တယ်ပေါ်သေးသေးမထင်နဲ့ဆရာတော်ကတိခန္ဓာအကြောင်းလေးပြောတော့ချင်းနဲ့ချင်းဘူးလေခုတိခန္ဓာလိုက်တာလေအဒေဝသေးသည်တွန်ပြမနာတိခန္ဓာလို့ပြောလိုက်တဲ့စကားလေးနဲ့တိခန္ဓာလိုက်တယ်နောက်နေ့ထပ်ကြွားတယ်ထပ်ချတယ်မြေတော်ကရုပ်ရှင်လေးအကြောင်းပြောပါဦးမမမစိန်မောင်ကြီးနဲ့ကြည်ကြည်သေးကြည်သူ့ရည်စားပေါ့ကြည်ကြည်သေးရဆွန်လေးလောင်းလိုက်တာဆွန်လေးလည်းလောင်းလိုက်ပြောအုတ်ခဲအဲ့အင်းဦးလေးအဖေသားကွာဆိုကွာအောင်ချောအုတ်ခဲရခွတ်ဆိုအုတ်ခဲတပိတ်ပေါ်ကြတပိတ်ကြီးကကွဲသွားအဲ့သွေးနဲ့သွေးလေးလေးဖြစ်တဲ့ထမင်းလုံးလေးပြန်ကောက်ပြီးလက်လေးနဲ့အော်အဟင်တကရဲ့ရှင်ကဆိုးတော့လည်းဆိုးလိုက်တာဘသူမှဘာမှပြန်မပြောနောက်တနေ့လည်းအဲ့လိုပဲဆွန်ခံခဲနဲ့ချောတာတပိတ်ကြီးကွဲသင်္ကန်းကြီးပြဲပြီးပြန်လာသူသိခံတယ်ပြန်တော့ပြန်လိုက်ရန်တာဖြစ်ဘူးမတော့ပြန်ဘူးမင်းတို့ကသိလက်တော့ပြန်ကြတယ်မင်းတို့တွေဟောင်းအာမင်းတို့သိလက်တော့ပြန်ကြတယ်ကွာတော့အခုဗုဒ္ဓတရားဟောနေတာအရှင်မြတ်ဒီဘောသူကလာလို့သူကပြန်ရှာမှာပေါ့ဒါတော့မင်းတို့သဘောဒါအခုဗုဒ္ဓတရားဟောနေတာဗုဒ္ဓတရားကတော့ခဏီပရမန်တဘောဒီရိကနိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓသီခဏ်ကြီးကနိဗ္ဗာန်တိရောက်နိုင်တယ်လို့ဟောထားတဲ့တရားတိုင်းပြောတာဗုဒ္ဓသားတော်ဖြစ်ခြင်းကြောင့်အဖေ့စကားတိုင်းပဲဟောပါတယ်။အခုမြတ်စွာဘုရားတိခံပါမြတ်ထာပါရမီဆေဝါနဲ့မနယံတော်လန်လီတော်ရာတို့ဒါသူစကားကိုအရှင်ရှင်လေးအဲ့ဒီကုနာလက်နဲ့ရှိကိုပါ့ကိုမေတ္တာတတ်နဲ့စကားအရှင်ရှင်လေးတိခံပါမြတ်ထာအမြတ်မထားဘူးတိခံပါမြတ်ထာပါရမီဆေဝါနဲ့မနယံတော်လန်လီတော်ရာမနယံတော်လန်ပြီးသွားပြီရပါပြီအဲ့ဒီကြတော့မှလူဆိုးကြီးသွားတော့မှလူကောင်းတွေဖြစ်တဲ့နတ်ကောင်းတွေမြမာတွေကပြေးလာရတာဇေယောဤဘုရသသီမတော်ယံပါရသသဗဗိမတော်ပရာဇယောလာပြီနတ်တွေနဂါးတွေကလုံးတွေမြမာတွေပရောသနဂါးဖယားဥစကိုဝရနဂါးစပြီးတော့ရောက်တာချင်းမုံပြီဇယောဤဘုရသသိရိမတော်ယံမာရသသာပပိမတော်ပရာဇယောဩရောတယံဗောဓိမဏိပမောဒိတာဇယံတရာနာဂကနာမေသိနောဇယံတရာသူပနာတံဃာဒီဝကနာမြမကနာတို့ဒီတစ်ခုပဲနဂါပေါင်းကလုံပေါင်းနတ်ပေါင်းမြမပေါင်းတို့ဆိုလူရောလေနဂါကြောင်းတော့ဟိုးရေအောင်တဲ့ငုတ်သွားတာတရားမင်းကလည်းသူ့ဝိဇိယတရခင်ဦးစေပခုံးပေါ်ထားပြီးထွက်ပြေးရတာမြမမင်းကြီးကလည်းထီးပြီးချသူကလူဆိုးလေလူဆိုးတကုံးနဲ့ရှင်းမဖြစ်ဘူးအဲ့ဒါဒီနတ်မြမကိုထွက်ပြေးအောင်လားတဲ့တယ်ပြောပါမန္တန်လာတော့အဲ့ဒီမန္တန်ကိုမြတ်စွာဘုရားကသီခံပါရမီ7ပါးပါရမီရ7ပါးဒါနအစဥပက္ခတစ်ခုတစ်ခုမှာ3မျိုးရှိတယ်ခန္ဓာကိုယ်ကပြင်ပကခန္ဓာကိုယ်ပြင်ပပစ္စည်းတွေစီစိန်တွေမင်းစီစိန်တွေလူစီစိန်တွေနတ်စီစိန်အဲ့ဒီစီစိန်တွေရွှေငွေကြောက်တံပရမများတွေသာသမီဇနီးမယားထီအောင်လှူတာကိုဒါနပါရမီမျက်လုံးလေးခန္ဓာကိုယ်ကိုလှူတာကိုဥပပါရမီအသက်လှူရင်ပရမတ်ထပါရမီတည်ရတဲ့အဲ့တိုင်းပဲဒါဖြင့်ပါရမီဥပပါရမီပရမတ်ထပါရမီအမျက်ဆုံးဥပအမျက်နဲ့နည်းနည်းနီးတယ်ဒါနရိုးရိုးပါရမီရိုးဒါနပါရမီရိုးပါရမီဘုညိတို့တွေကဆွမ်းလာကတဲ့ဒါနပါရမီဆွမ်းကတ်လိုက်တဲ့အခါမှာကိုလက်ချေတွေပဲပြတ်သွားပါသေးဦးဆိုရင်ဥပပါရမီဖြတ်လာပြီအသက်ပါဆွမ်းမယ်ဆွမ်းမကန့်ရင်တတ်မယ်ဆိုရင်တတ်ပါစေဆိုရင်ပရမတ်ထပါရမီဖြတ်သွားမယ်ဒါနဥပပါရမီဒါနပရမတ်ထယောပါရမီသုံးခုစပါရမီ7ပါးဖြစ်ခြင်းကြောင့်သုံးခုနဲ့မြောက်ရင်ပါရမီဥပပါရမီပရမတ်ထပါရမီပါရမီ30အဲ့ဒီဘောဓိမံနဲ့ရောက်ဖို့တက်ကိုခြေလန်း30အဲ့ဒီခြေလန်း30လေးကဘယ်လောက်ကြာလဲ4ရေကဘာတသိန်းဒီကနေ့ရောက်ဖို့အရင်သက်မရှိခင်မှန်ပြီလေဗုဒ္ဓဂယာကိုသွားမယ်ဖျားပွန်းတဲ့နေရာကိုကြော့မယ်
ဖရာကိုရှခိုးရမယ်ဆိုရင်ဒီဃာရာလေးကိုရွတ်ပါလို့ပြောလိုက်ပါတယ်အခုဆရာတော်ထက်မဲ့ဒုတိယစာအုပ်ကပွင့်နာမူရမြင်မြတ်မှာဗုဒ္ဓဂယာရိုက်နေပါပြီအဲ့ဒါလှူမှာပါပဲအဲ့ဒါပါပဲအရင်အသက်မရှိခင်မင်းပြီလေတက်ရှိခဲ့တွင်ဤမြေပင်နဲ့ကောင်းငင်ရိုက်ကျူးဤအောင်မြင်မှုထူသည်ကဟေးတဲ့တဲ့ဒီပလင်ကအမြန်ထခင်ကဘရူပိုင်တယ်လေဆိုတော့ပြောမလို့မရှိဘူးဖခင်ကတဆူတော့ရဲ့မနဲ့တည်းဆက်နေယူဆန္ဒတော့သူ့ပိဿတည်းကြီးပဲအဲ့တော့မနဲ့ငါ့မှာမင်းလို့တော့ထောက်ခံမဲ့လူမရှိဘူးဒါပေမဲ့အဲ့ဒီမာပထဝီ2,400တို့လို့ဟဲ့2,400တို့ရေစက်ချတိုင်းချတိုင်းထီးခဲ့တယ်ဆိုလက်ကလေးနဲ့ထိလိုက်တာအဲ့ဒီမြေကြီးကအသက်မရှိတော့လဲအသက်ရှိလို့ဝုန်းဝုန်းနဲ့လှုပ်ထဲတယ်မာနတွေကထွက်ပြေးသွားတယ်အဲ့ဒါကိုမင်းကုန်းဆော်ရီးရအရင်အသက်မရှိခင်မင်းပြီလေသက်ရှိခဲ့သွင်းဤမြေပြင်းနဲ့ကောင်းငင်ရဲ့ကျူးဤအောင်မြင်မှုသူဒီကသီရိမတော်ဆက်ကဝါလာဤလောကဝယ်ရှိသမျှအုတ်တုံကောင်းသိန်ကုန်တို့နိုင်မုံရှင်စေမတူဝေသာကြက်တရေသောအပေါင်းစူအောင်ကိန်းပြောရာဖြစ်တော်မူထသောအဲ့ဒါသိရအဲ့ဒီမျိုးရှိခိုးမယ်ဆိုတဲ့ဘောရီမနိုင်ဘောရီပင်ကြီးပွင့်ဘောရီပင်ကြီးရှိနေတဲ့ဘောရီပင်ကြီးရှိနေတဲ့အဲ့ဒီမဟာဘောရီပလင်နေရသည်မှတ်တရမှတ်ခဲ့ဟဲ့ဒီကဘာလောကကြီးစတော့ကသူကစတယ်ဟောရမှတ်ခဲ့ဝိနဒမဏိတန်ထမဏိဟာရိကဘာလောကကြီးစရင်အဲ့ဒီနေရာလေးကစတယ်ကဘာလောကကြီးပြည့်ရင်နောက်ဆုံးမှပြည့်မယ်အဲ့ဒီနေရာကိုခြေချတာဘယ်လိုသိဖို့လိုတယ်အစဆုံးတည်တယ်နောက်ဆုံးမှပြည့်တယ်ဘာလို့မြေမြက်မဟာဖြစ်လဲအစဆုံးတည်တယ်နောက်ဆုံးမှပြည့်မယ်ကျန်တဲ့အောင်မြေတွေဘာတွေအလကားလျှောက်ပြောတာတစ်ခုတည်းပဲရှိတယ်အဲ့ဒီနေရာကိုပြည့်စေကဗုဒ္ဓတထောင်တသိန်းထိုင်လို့မရရန်နာဘောတောင်းသိထိုင်လို့မရအောင်မြဲတခုပဲရှိတယ်ရှောက်ပြီးတော့ပေါက်တကယ်ရှောက်ရှောက်ပြောနေဗမာပြည်ရဲ့လူတွေကတခုတည်းရှိတယ်အဲ့ဒီတနေရာတည်းပဲဘသူမှဆက်ကအသီးရိမတော်ဆက်ကဝါလာဤလောက၌ရှိသမျှအုတ်သုံးကောင်းပင်ကုန်တို့နိုင်မုံရှင်စေမတူပေသာจิตတရေတော်အပေါင်းစုပေါင်းကိန်ပြောရာဌာနဖြစ်သောဘုရသာဤသစ္စာညေရဟူသမျှကိုမြူစမကြံတပ်ပင်ဉဏ်ဖြင့်အမှန်သိမြင်ဖျားရှင်ကိုတော်မြတ်ကြီးဒါလည်းတခုပဲရှိတယ်ဘောရီမန်လည်းတခုပဲရှိတယ်အောင်မြတ်တခုလည်းရှိတယ်အခြားပုဂ္ဂိုလ်တွေအခြားပုဂ္ဂိုလ်ပြည့်စေကပုဂ္ဂိုလ်တွေကအဲဟိုဗါလေယထာနဲ့သွားရင်လည်းယထာမှန်ဖြစ်တတ်တယ်ဆင်နဲ့သွားလိုက်တယ်ပြည့်စေကဗုဒ္ဓတည်သီးတွေအခါမဲ့သိနေတယ်ဟာမှုန်းလိုက်လားကွာဆိုဘုရင်ကိုတည်သီးတွေကတ်လိုက်ပြန်လဲပြန်တော့သစ်ပစ်သစ်ပင်းနေအကုန်လုံးကျိုးပဲ့နေတော့မိကြီးမရလီလဲမတိုက်ပဲဘာဖြစ်တာလဲမနပါဗျာအရှင်မင်းကြီးရတာမင်းတန်တဲ့အသီးပါအကာလအချိန်ကမဲ့တဲ့သီးဖြစ်အောင်အလုံးချိုးပါတယ်ဗျာအရှင်မင်းကြီးသုံးဆောင်ပြီးတဲ့ခါမှာကြံတဲ့မူကြီးမရသေနာပရိမင်းကြီးမင်းသားတွေသုံးဆွဲလိုက်တဲ့ခါမှာဟိုဟိုဘာဟိုဘာကအသီးတွေကြတော့ဘလို့မချိုးရလဲ तू ကစိမ့်သေးတော့ဗျာတဲ့မှဲ့ဝင်းနဲ့အာယုံခံစားလို့ကောင်းတာပဲပျက်စီးတာပေါ့ဩဟိုကတော့စိမ့်တော့အာယုံခံစားမှုမရှိကာမဂုဏ်အရေးငွေမရှိဘူးဒီကအဲ့ဒါလေးအာယုံပြီပြီးတော့ရံပစ္စေကဗုဒ္ဓဖြစ်သွားအောင်မြင်မလို့ဘောဓိမန္တန်မလို့အဲ့ဒီဆင်ပေါ်မှာလေအရှင်မင်းကြီးဟောနန်းတော်ကြွဆိုငါမင်းကြီးမဟုတ်တော့ဘူးငါပစ္စေကဗုဒ္ဓဖြစ်သွားပြီဟာပစ္စေကဗုဒ္ဓအဲ့လိုမင်းမြတ်စွာငါးပါးနဲ့မဟုတ်ဘူးဖေရဘယ်လိုလဲကွာဆိုဖြတ်ဆိုခန္ဓာကိုယ်တစ်ကိုယ်လုံးအဝတ်စားတွေပြောက်ပေါ့တခါတည်းတပိတ်သင်္ကန်းနဲ့ကာရမရဏတောင်ကြွသွားမလို့မလို့မြတ်စွာဘုရားဘောရီပင်ကြီးနဲ့ရွှေပရင်ကြီးကိုအောင်းတော်လို့ရဲ့မဟာဘောရီပင်နဲ့တလန်ကွာပါသည်လို့စัจ java လာရဲ့ယေရှုစိုးချေအောင်းမည်လို့ဟော34တောင်ပေါ်ထွန်းလာတဲ့ပလင်တော်ပေါ်ထွန်းလာရဲ့ဒီသူကလို့ရဲ့တမန်သမောဒတဆူတဲ့ပဲလို့တောင်းဘုရသာရေသစ္စာညင်ရဟူသမ ्या ကိုမြူဆတ်မကြံတပ်ပင်ဉဏ်ဖြင့်အမှန်သိမြင်ဖျားရှင်ကိုရောမြတ်ကြီးသာလျင်ဒီနေရာကတပါးပဲဇယောလူမင်းနမင်းပြမမင်းတို့ကောင်းတင်ချင်းချင်းအောင်ဝဲတော်ခံယူခြင်းပေဒီအဲ့နေအအောင်မီလူတွေနဲ့တွေပြမတွေအောင်ဝဲခံလို့ပါပြီးမှတော့ယုံမှညဉ့်ဉန်းပညာကံ၍အန္တဆင်စေဧကံဖြစ်သောမာရသသဘောရီမဂိုင်းပလင်မြိုက်ကိုသိမ့်မဲ့ယုံမြင့်စစ်ကြီးချီး၍ရှစ်တီညဉ့်ယောင်းမြေပြင်ဆောင်မြချိန်မောင်းတိုက်ခဲလာသောမာနသာဤကပရာဇယဘုံရှင်ကိုကြောက်တက်ကိုခောက်၍နောက်တော့ပြန်ဆုံရန်စမြုံကိုမတုံနိုင်မဲဘုံဘုံနေစစ်ပွဲကြီးရှုံညစစ်ပွဲကြီးရှုံညမှတ်ခဲ့
ခွဲတောင်ကောတောင်ကောမှာတက်တက်တုံညလေးစိုးဝသိမ့်လိုက်တယ်စိုးဝပြန်သွားတယ်ဘုန်းကြီးညတော့တဘောမှာပြန်သိမ့်နူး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 အောင်မြေဆိုဒီမှာတကြိမ်ပဲဟိအောင်မြေစစ်ဒီတကြိမ်ပဲဟုတ်လားနော်အဲပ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 ဲနေရာကိုစိုးဝသိမ့်လိုက်ဒါတဘောမှာပြန်သိမ့်လိုက်အဲ့လိုမဟုတ်ဘူးဘာလဲလဲပရာဇယောဘုန်းရှင်ကိုကြောက်တက်ကိုခောက်ရင်နောက်တော့ပြန်ကြုံရင်စမြုံကိုမတုံနိုင်မဲဘုံဘုံတွေဘတော်မှမ
Ada le? Tegar agam je lah ide. Anak agam je biar tenan eh. Dua tane. Nau biar biar deh lah. Oh, tuan masih ulu. Tiga ini. Ada awam ye. Siapa kau dengan di pelan lewo mah anak agam dilai, mah tuan dilai. Ay di pelan. Di pelan muat dilai dia. Anak agam di pin. Ho, aw cawe aw kau yang tuan biar biar lah. Biar bu. Biar mama. Bau no mal eh. Mah biar doh. Nabi aw kau ni. Mah biar bu. Biar awam biar doh. Ada awam ye. Ada awam awam biar doh. Biar mita ya le, biar dah le, biar yang le. Oh, nu awak nama bu, awak nama bu. Pada saya bawa jenguk jauh tak gua kau ye, nado biar sum yang sum yang gua. Macam ni me, promo le, sebuah isu ni ni me di, di ni. Ada kesan nabi alu piah mah. Nada tapi lo, tapi saya lu di lah, lu. Lagu tu ram me di. Tanari loh yang lobau, si pian sole pian lo, tiada yula ya pian sila ya, puisi semua abad ini dinaaja, alu mesiu, thomna mesiu. Tada bari menya ya lah yang teri ne uzi kisah biu biru abi, juma otan dia kem biru abi, pian, kumari ngah turam bari amilu mati hula, turam bari ada ya hobi lo, hobi mana tada bari mati dia, hobi tak doa sama, sen sen pasu, beriya pian doa, mana kah ya lah. Turam bari ada, ha, jiswa biya pian jua lah. Tuat payalu, nenek pan tu orang panjang lagi dahulu. Taro matu ubo, nenek tu dia kajaru. Ha, ha, nasi apa pihon jual? Siapa? Nasi apa baru pihon jual? Apa dia? Oh, tu ramai dah ya borong. Tu ramai dah, kuna ngahore dia ni nenek luar dua luar. Tuah piwai, kau tengahai. Oh, tu show tengahara dia ni neisa. Show tengahara dia mere kau. Ha, sorry, dah ini kami mana beng nyawa itu. Tidak, kami yau dua kali. Ya borong. Tetapi yang dia ada, ada. Tetapi yang dia ada, lihat mana? Kebi dua, buat tiga dua. Tora yang TV tahu buku pichinya, kuna orang, payah yang saunara pichinya, tu yang tanah nenek tua keromi lagi deh. Tapi teh ane darah jalan deh, sorry we nyawa itu we. Itu siapa orang orang sih tu mesti bungkam ini lalai deh. Kalau lagi deh, kan orang orang ini tiga dua, tiada wara la, maya na la, disana ni la, gui la, tiada la, tiada deh, no, tiada la. Tilau deh, tilau lah, tilau deh, no, tilau aje. Turun mata, eh apa? Walau awam ye korai, dini kesu na bi ni mah. Pada zaman bungsing gua jauh tak gua kau ye, naudu pian sau, pian samiung gua, mati unai me, pomo le, sebuai, show ni ni me di. Idi itu darat rumah tak kere, yadu ne jau, kesu na bi, mau ni ni na dini, boleh mana? Tapi nyonya yang tanjir abrasi dah thana orang pelanen naik, naru cunup saudara malah tisha ini dah. Abrasi dah pelan sura upiya, dah upiya no. Di teman juga upiya. Tuhdo, demi jadiya di pelan orang ni ngatai apa ni ada mian, dia ni beng ngatai macam mana mesuhi, dia ni ada orang mac, dia ni awam ni pihat orang. Tuhdo, siapa tu itu agai ni di pelan minu kerolu ya, faham no? Nasib upiya ni di pelan gue, ada di pelan. Aiy temple ni sendiri, awmi, prama prama, apa razi dia pelan? Dia malu, kuna ajar dia, payah macam pi temi yang ngah macaroh hilu, dah ajar, payah macam pi macaroh, tiga nara, payah macam pi temi yang ngah macaroh hilu, poli bin cuci pelan terwe poy, saniro muli di, dah ajar, dah pelan, aiy pelan ni ya, tu sahdi lah. Mesti, mo, tak kurang sih. Nanti pelan yang mukul, kalau pura body mewu, mana tu jaya lah show mewu. Kata sahdi lah mauru. Hello, tiada lah lali me. Di pelan ini ya, mana aku naik nala, mahu. Ada, ada ada macam cara lah. Kiri dah naik nala, mahu. Naik nala di pura. Tahu? Pea, macam itu mianga, macam tarawilu. Senarai. Pelure, penate, lala. Mana ini mahu? Apa razida? Di kui, kui aku macam buka. Kau ngah di kui ni time me. Ngatora mana mati macam, mino, pabeh cuci cuci, pabeh lulu, ngamba perahu, tau? Di aku ini macam piadau, di teme abu zaitua macam piadau, tau? Elah, elah,
အောင်မြေပဲအဲ့ဒါပလင်စစ်ပဲဖះမဖြစ်သမီးငါမထတော်ပြင်လို့ဘောဒီပင်ရွှေပလင်းထဲဝဲထဝဲဖွဲ့ဇန်နေတော်မူလေသည်ဒါအဲ့ဒါလည်းပြီးလည်းပြီးရောဒီမှာသစ္စာလေးပါသိသွားပြီဖះဖြစ်သွားတော့ဒါဒီခန္ဓာကိုယ်ကြီးကဖះရှင်အဲ့ဒီခန္ဓာကိုယ်ကြီးတည်နေခဲ့တဲ့နေရာဟုတ်ပြီနော်တည်နေခဲ့တဲ့နေရာအမေတော့တည်သွားပြီအမေနေခဲ့တဲ့အိတ်ခန်းလေးအမေနေခဲ့တဲ့နေရာလေးဓာတ်ပုံလေးကိုဂျိုသေးတယ်ကတော့အဲ့တိုင်းပဲဒါကပထမပရမအပရာဇိတာဒုတိယကအဲ့ဒီဘောဓိပင်အောက်ကပလင်ကဥပဇာဖြင့်တင်စားတာဒါကမောချာနားလည်ပြီနော်နားလည်ပြီနော်အဲ့ဒီကြမှာဘောဓိမံလေးသဗ္ဗညုညံယသံကြည်ယအပရာဇိတာဌာနအောင်ကံပလင်နဲ့၌တင်စားလိုက်ပြီဒီနေရာကြီးမှာသဗ္ဗညုဘောဓိယသဗ္ဗညုမန္တကကြီးတာဒီနေရာလေးကအချီဆုံးတက်လေအဲ့ဒီနေရာလေးထိုင်လိုက်တယ်တကယ်ကြီးတယ်ဘောဓိယောင်လေးထိုင်နေတော့သူတော့ငိုတဲ့ကကဘာမှာထိတ်ဆိုတော့အဲ့ဒီဘောဓိမံကလည်းမြတ်စွာဘုရားနဲ့တနေတဲ့မွေးတာသူလည်းတနေတဲ့မွေးတာဒါအဲ့ဒါကိုခုတ်ကြတယ်နှိကြတယ်ဒါလည်းရှိခဲ့တာပဲအဲ့ဒီဘောဓိမံကြီးခုတ်လိုက်တယ်ဘောဓိမင်းခေါ့အယုတ်မီဗျာလို့ငါစာထဲမှာရေးပြီးပြီ။သူကအသောကမင်းကြီးကဘောဓိမင်းကိုချစ်တော့အမြဲတမ်းသွားသွားပြီးကြောတော့သူ့မိမကတစ်ပင်တော့ချစ်တယ်ငါမချစ်ဘူးဆိုတော့မိမကမနာလို့လေမိမတွေကငိုထဲမှာမနာလို့တဲ့အမျိုးလေးအိတ်သာမစရိယအမျိုးလေးအဲသူကတိတ်တာရခိတာတဲ့သူ့ယောက်ျားသူ့မချစ်ဘဲနဲ့အဲတစ်ပင်မဲ့သွားသွားချစ်တယ်ဆိုအဲ့တစ်ပင်ကြီးကဓာတ်နဲ့ခုတ်ပြီးတော့မီးတိုက်ပြီးမျောတယ်ဟာနောက်နေ့လဲကြောက်အသောကမင်းကဟဲ့ဟုတ်ဗျာဒီတစ်ပင်ဘယ်ရောက်သွားလဲအရှင်မင်းရဲ့မိဗျာဆိုအဲ့ဒီကောင်မတက်လို့မပြောတော့ကဲရှိစီတော့ပြန်ပြီးတော့သစ္စာသိခဲ့တဲ့နေရာမှန်ပါတယ်ဖေဟာတပည့်တော်ဘာသာကိုချီညူတာမှန်ပါတယ်ဖေဟာဆိုသူပြည့်ရည်လေးနဲ့လောင်းလိုက်တာအဲ့အာအဲ့ဒီဟာနေလောင်းတဲ့ပြည့်ရည်နဲ့ဖဖဖဆိုကြာသွားလိုက်တဲ့ကြံနေတဲ့အမြင်ကလေးနဲ့အပင်းနေဝတိုင်းပြန်ပေါက်အဲ့ဒီမှာနဲ့ပို့ဆိုးသွားတယ်ရှိသမျှသူ့ယရနာတွေအကုန်လုံးအဲ့ဒီတည်းသွားမြုပ်ပြီးအကုန်လှုပ်လိုက်တော့အဲ့လိုတော့ရှိတာပဲဒါကြောင့်မလို့ဘောဓိမံလေးတပ်ပင်ညဉ့်ဉဏ်ရည်သံကြည်ရာအပရာဇိတဌာနအောင်ကံပလင်နန်း၌ဘောဓိမံလေးတပ်ပင်ညဉ့်ဉဏ်ရည်သံကြည်ရာအပရာဇိတဌာနအောင်ကံပလင်နန်း၌ပမောရိတံနိသက်အာယံရှင်လင်းဝံမြောကြကုန်သောနာဂကနာနန္ဒကအပေါင်းတို့သည်သူပန္နသံဃာဂလုံအပေါင်းတို့သည်ဒေဝကနာထက်ခွင်၌ရနာအပေါင်းတို့သည်ဗြဟ္မကနာထက်ခွင်နဲ့ရွာမြန်မာပေါင်းတို့သည်မေသိနာတိလက္ခဏစသည်ကျေစုဂုံတို့ကိုစီဘူးရှာမိလေ့ကျတော်မူပြီးသောမြတ်စွာဘုရား၏ဇယံကောင်းခြင်းချင်းညာအောင်ပွဲအသံကိုဒီနေ့အောင်လိုက်တဲ့မနက်ကိုအောင်တဲ့အသံကိုဩဃောတယုံသက္ကဝတ္တိတောင်းလုံးခိုက်အောင်ကျူးရိုက်ထွေငေါ်ကျွေးကြောကြဂုံလီပြီးတည်းဒါတို့ရတာမသိတာအောင်မြင်အောင်ပြီးကောင်းကြီးကျွေးကျော်နတ်ဒီ30ဖုံးလုံးတို့နတ်လူတွေကတော့တခုတော့ရှိတာပေါ့လေညီတို့ငါတို့မင်းတို့ငါတို့လည်းပြစ်မတင်မအောင်တို့တွေကစားရည်တောက်ရည်ဝတ်ရည်အဲ့ဒီအရေးတွေကလူတွေကတော်တော်ဒုက္ခကြီးတယ်တော်ဒုက္ခကြီးတယ်မင်းတို့တွေကတော့မသိဘူးပေါ့ကွာမဟုတ်ဆိုဒီဘက်ကြောင်းလေးတို့ကပြီးသွားပါမနေ့ကဘယ်သူမှတော့သိမဖိတ်ပါဘူးကဆုံးလာတွင်လည်းရေစက်ချတော့ဒါလှူတဲ့လူရှင်ကသူလည်းကြည်ဘူးလောက်ပါတယ်ဟောငါအနေနဲ့တခုလိုသွားတယ်ငါသူဒီစစ်နိုင်ဝင်းတို့လည်းဖုံးခေါ်တခါမှလည်းမရငါဒါဟုဓာတ်ပုံလေးအရင်ရိုက်ထားလိုက်ရမယ်နော်အာနေသွားတယ်ဘာလို့ဆိုတော့အခုနေလှပနေတော့မူလပုံစံကိုမတွေ့လိုက်ရတာဖြစ်ခြင်းကြောင့်ပတ်စံမဲ့လိန်ညာယူသူတို့အဲ့လိုတော့မထင်ပါဘူးသူတို့လည်းအပြက်စေတနာပြက်လှူပြီးသားပါအဲ့တော့လောက်တဲ့ပုဂ္ဂိုလ်ကလူမလို့ပါသူတို့ကချက်ချင်းပဲမနဲ့ပဲဆောက်တော့မလို့တစ်နှစ်နဲ့နှစ်လောက်ကြာသွားတယ်အဲ့တော့အကုန်လုံးဒါလောက်သူနားလဲပါလိမ့်အကုန်တစမချွေးရိုက်ဖြက်လိုက်တယ်ဖြိုလိုက်တဲ့အခါမှာအဲသူတို့မဖြိုခင်လေးတည်းမှာသိတရာလောက်ကုန်တယ်ခွန်းနေမျက်နှာချက်တွေလှုပ်ထားတာတပတ်လောက်ပဲကြာသေးတယ်ရှိသေးတယ်သူတို့ဖြိုလိုက်တဲ့အခါကျတော့အဲ့မျက်နှာချက်တွေလည်းအစာဆုံးပြန်လို့ရတယ်မီးတွေပြန်ရိုက်ရတယ်ဆိုအပေါ်တာကောအောက်တာကောနေရံတွေရောအကုန်လုံးဖြိုလိုက်တယ်ဟိုနောက်မှာအုတ်ကျိုးတွေအုတ်ကျိုးအုတ်ပုံကြီးပေါ်တာကြီးရဒီအုတ်ပုံကြီးကိုပဲကဲဘယ်သူမှလည်းဘာမှမပြောတော့ဘူးကိုကိုကကိုပဲအဲဒီရေကြောကောင်းနေလည်းမဆိုးပါဘူးမနေ့6နာရီလောက်အလုတ်ဆင်းနေဆိုရင်12နာရီလောက်ခဏနာပြီး9မိနစ်လောက်ဆိုစဆင်းနေည7နာရီ9နာရီ8နာရီ10နာရီလောက်တွေလှုပ်လို့တပေးရကြီးတန်နေပုံတလားကျော်လုံးနဲ့ပြီးသွားတယ်
ဆိုတော့ခုချိန်နေနေမကောင်းစိတ်မုံနေဝင်နေမိုးရေတယ်မိုးရေတယ်ရေရောက်တယ်တက်သူများလှူထားတဲ့ပတ်စံကစည်းဘက်တင်နေမှာဆိုလို့အခုဒီစားလို့တော့အခုဒီစင်မပြေဘူးပေါ့အဲ့တော့ကြောင်းနေကန်နေလှူတဲ့လူကတော့ပြီးသွားပြီဟိုမှာလဲဟိုဝင်ကြီးဥလွန်တီတို့ဒုက္ခမအေးတို့သူတို့တော့ကြည့်လိုက်ပေါ့သူတို့သားသမီးတွေလည်းအကြောင်းမကြားတော့ဘူးတရားလောက်တရား120လောက်ကုန်တယ်120လောက်ကုန်တယ်ဆိုတာတဲ့စိတ်ထဲကသိနေတယ်ဒီကတော့ကြည့်လိုက်တော့ချကိုက်လိုက်တဲ့ခါမှာမှန်တန်တန်တက်လက်တော်သေးတော့ကိုရိုလေးပြန်သွားလို့ဟိုမှာဥက္ကဏီဆိုတဲ့နိုင်ကထားတယ်သူအဲ့ဒီနေကြမှာကန်ကောင်းပြီးဒီနေရာမအိပ်ဘူးဆိုရင်ရွှေ့အေးလိုက်တာမှန်ကလေပဲဘိုက်တဲ့လေကိုစိုက်ပွဲချင်းမသိနေတော့သိမှာမဟုတ်ဘူးဆိုအဲ့ဒါတွေကိုအကုန်လုံးတော့ကြည့်လေတော့ကြည့်လေဘာမှတစားမှမရတော့အကုန်လုံးချတယ်ကိုက်တယ်တက်သားတွေချကိုက်တော့မှန်တဲလေးကြံတယ်ပြုတ်ကြလိုက်ရင်အကေမြန်အလူရှင်သွားလိုက်ရင်အဲ့ဒီရှစ်ပေလောက်မှန်ကြရင်ပွဲချင်းပြီပဲနော်တဲ့တယ်အဲ့ဒါလည်းကိုဆရာတော့ကိုယ့်အကူပဲအဲ့ဒါဦးသွားပို့သိပါတယ်ကဲဒါမှမဟုတ်အဲ့ဒါလောက်กว่าဆိုတော့တကားတစ်ပေါက်ကိုအလုံးပေါင်းတကား16ပေါက်တော့ပြင်ရမယ်ဆိုဒိတ်120လောက်ကုန်တယ်လောက်လိုက်တယ်အဲ့တော့ကြောင်းတစ်ကြောင်းစောက်ထားပြီးတယ်2000လောက်ကနေအခု2024ရှိသွားပြီခုရီပြင်းလို့မပြီးပါလားအဲ့ဒါမှတောင်ဝကမရရင်ဆရာတော်လည်းတောင်ဝကရတယ်ပြီးရတယ်မရှိဘူးဘာမှလည်းအပေါ်လို့တာမဟုတ်ဘူးဒီရှိပြီးသားအရာကိုပဲသူများနေထိုင်မှုအတွက်ပြင်ဒါလည်းစတဲ့ဆောင်ပေါ့ဒါသူတို့လူမဲ့လူဆိုတဲ့လူတွေမပြောတော့ပါဘူးဒါသူတို့တော်သေးတာပေါ့အကုန်လုံးမြေအကုန်လုံးဘူလန်တက်လိုက်ပါတော့3,000ပဲခုပဲပုံပြီးတော့ပဲညာပဲတော်သေးတယ်အဲ့သူတို့စကားဥစ္စာနဲ့နားမထောင်နဲ့ဥစဉ်ကခဏလေးစောင့်နေပေါအောင်ဆိုတပြားမှလာမလို့ပါဘူးတဲ့တယ်ပြောရတယ်ကွာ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 လောက်ရပါအဲ့တော့အဲ့ဒီလိုမျိုးတွေလူတွေကလောက်ရတယ်စားရေးဝတ်ရေးတောက်ရေးနေရေးဆိုတော့ဒီဓမ္မကိုတောင်းတယုံတန်ဝေကညံတဲ့အိုင်းမမရောက်နိုင်ဘူးတရားနာတဲ့ချိန်မှာကိစ္စဥစ္စာရှိလာပြီလူငွေကိစ္စပေါ်လာတယ်ကျန်းမာရေးကိစ္စပေါ်လာတယ်ဆိုတော့တကယ်တန်ဝေကနေရလေလို့ရှိရင်လည်းသူကခဏလေးပဲဖြစ်သွားနိုင်တယ်တရားဟောနတ်တွေပြမာတွေကတော့သူတို့ကပိုသိတော့သူတို့ကတော့သူတို့ကြတော့လေအစဉ်ပြေနေတာဖြစ်ချင်းရောအမြဲတမ်းပဲပါတယ်လေအဲကာမဂုဏ်တော်ထဲမှာပြောသူကြတော့လေစားဖို့လည်းမပူပါဘူးဝတ်ဖို့လည်းမပူပါဘူးနေစရာလည်းမပူပါဘူးဒီဘက်ကကုသကံအရှိန်နဲ့ကန့်နဲ့သွားလိုက်တာဖြစ်ချင်းသူတို့ကြတော့တခါအေးစီပဲမြတ်စွာဘုရားရှင်မှာတရားမင်းတရားလာနာတရှင်မောင်းကလန်ကိုယ်နဲ့ကလိုက်သွားတယ်ခုနကဘာဟောလိုက်တယ်မသိတော့ဘူးလို့ပြီးသွားမေ့သွားဆင်းရဲလောင်းအကြီးတော့လည်းမကောင်းပြန်ချမ်းသာလောင်းအကြီးတော့လည်းမကောင်းပြန်ဒါလေးသိဖို့နော်အဲ့တော့ခုနကပြောပြီဒီကဆုံလာပြင်းနေဆရာကဘာပြောချင်တာလဲဆိုတော့တမန်တမုဒ္ဒရှင်တော်မြတ်ဖရာကစัจ java လာကြီးတဲ့မှာ၄သိန်းချီကဘာရသိန်းချအောင်ပါရမီ7ပါးအပြား30ကိုဖြစ်ပြီးပါလဲနဲ့90တကဘာမှာမိစ္ဆာအကျင့်နဲ့မှားရွေးတဲ့အကျင့်ကိုချင့်ကြည့်မယ်အဲ့ဒီကျင့်အများကောင်းမလားလို့သွားကျင့်ဒါကြောင့်မလို့တချို့ကလည်းပြောမယ်အဒီရောကနဂါးကိုဝယ်မယ်ဒီရောကနတ်ကိုဝယ်မယ်ဒီရောကဝိဇ္ဇာအဲ့ဒါဘာဖြစ်လဲလို့မပြောတော့ပါဘူးတချို့လည်းတချို့ဆရာတော်ဖရာတွေကလည်းအဲ့ဒီဘက်ကနေသာသာထိုးထိုးပြောကြတာဆိုတော့မှားတယ်မှန်တယ်မပြောတော့ဘူးဒါပေသည်အဲ့ဒီယူဝါဒမှားရင်းတဲ့တခုကိုဆွဲမြဲသွားရင်မန္တာတန်ဗုဒ္ဓလို့ဒါလောက်ပဲပြောလိုက်မယ်ဒါဘယ်ဆရာတော်ကြီးကပြောရတာပဲ။ဝိနည်းပါကင်ရှိကောင်းတယ်။ဥရှင်ကြီးလို့ရတာပဲ။ကုသိုလ်ဖြစ်တာပဲဆိုတော့ဒီလိုမျိုးတွေကလည်းများလာတဲ့ခါကျတော့သူမပြောတော့ဘူး။တခုတော့ရှိတယ်။အဲ့ဒီမှားယွင်းနေဆိုတော့ထေရဝါဒလမ်းစဉ်တမာဒိဋ္ဌိကနေတော့နည်းနည်းစောင်းသွားတဲ့အရာကိုနှိရှိလာများဆွဲသွားရင်တော့ပေရခက်တယ်နော်။ငရေနမိတ်ထင်းလိမ့်မယ်။ဟောဆရာတော်ကလေးသိရေကဘာသိန်းပါရမီ7ပါးအပြား30ကိုဖြည့်စည်းတော်မူပြီးပါလျက်90တကဘာထက်၌ဖြစ်ပေါ်ခဲ့သောမိစ္ဆာတပတ်မှားရင်သာခြင်းကိုစမ်းသပ်ခြင်းတော်မိပါသဖြင့်ငရဲနမိဟာဖယားဖယားကဘာအသိရှိပြီးသွားပြီနော်ကဘာ9ကဘာ90တကဘာဆိုတော့9,900ခြင်းပြီမရဘူးမိစ္ဆာဒိဋ္ဌိပြသွားလိမ့်မယ်မတားတရားတော်မများကိုတာလေးဖြော့ပြီးဟောလာဟောပေးလိုက်တယ်ပြာသွားလိုက်မယ်မထားမဲသွားမှပြာရုံမကားဘူးတခါလေးပြောလိုက်မယ်ဓမေစရိယကတော့နည်းလေးအပေါက်လေးနည်းနည်းဆိုးတယ်ဆိုရင်မင်းတို့ကောင်းနေဝင်နေဖြစ်ဘူးအဲငါကြတော့အဲ့လိုလူမျိုးကြတော့မင်းတို့ကတာတာထိုးလို့ဆိုမင်းတို့က3,000လောက်သွားတယ်ငါတို့ကြတော့3,000
ဒီနေမဒိတ်တမာတဲ့ဒီဖြစ်လို့ကြတသိမ်းနေပုံမလာဘူးတကယ်အသေးတော့နားဖို့တော်တော်ကောင်းတယ်ပတ်စံလူချင်းပြောတာမဟုတ်ဟုတ်ပြီနော်ဘာလဲလဲနင်းတို့တန်ပန်ကိုခဏထားကိုလေးတင်ချေရဲ့စားထဲမှာဗုဒ္ဓသာသနာကဌာနတော်မှာသုတ္တဆွဲဆောင်ကျန်စာမျက်နှာတိတ်ချရေးထားပါတယ်ကိုသိန်း9900ကိုသိန်း9900 90%ကောင်လည်းကျန်တော့တယ်အဲ့ဒါတော့မှငရဲနမိထင်တယ်မင်းတို့ဘာမလို့မေးကြအောင်မေးမေးကြအောင်လေလက်ချွဲလာပြတယ်ဒီမှာလည်းဒီဆရာတော်ကပြောတယ်တဲ့ဒါကိုဝင်ရတာပဲသွားလာလိုက်လို့ပြောလိုက်တယ်သွားလိုက်လေဘယ်သူတဲ့လဲတဏ္ဍာတံဗုဒ္ဓနော်တပိညုဏညာတစ်ခုတည်းကိုပဲဥတီထားတာမင်းတို့ဟိုဟာဒီယာဖြစ်ချင်တာမဟုတ်ဘယ်ကုသိုလ်လို့လို့တပိညုတညံတစ်ခုတည်းကိုဥတီထားပြီးတော့မိစ္ဆာတပစန့်ကျင်ကျင်မယ်ဆိုရင်သွားပြီးတော့အသီးတွေစားလဲမီးတွေမီးပေါ်အိတ်လိုက်စုပေါ်အိတ်လိုက်တုပ်တော့တိမ်ငန်ကြီးကဖျက်ဆိုငရဲနမိတ်ထင်တာဟာစန့်သာကျင်တော့မိတာမိပါသဖြင့်ငရဲနမိတ်ထင်လာသည့်အထိဖြစ်ခဲ့ရပါသည်အချိန်မီပြုပြင်ခဲ့ရတာတမာရတိညံပြန်လဲရရှိ၍နတ်ယောသူကတိသို့ရောက်သွားရပေသည်အကယ်၍သာအမြင်မှန်တမာရတိသို့အလောင်းတို့စိတ်မညွတ်မပြောင်းမိပါကဘောရီညောင်နှင်းနှင့်အလံကွာဝေးသွားမည်ဖြစ်ပါ၏။ဤကြောင့်ကိုနာကြားနေသောတရားစစ်သူကြီးအရှင်သာရိပုတ္တရာမထေရမြတ်သည်လည်းတရားနာနေသည့်ခဏ၌စိတ်သည်ဖြင်းဖြင်းထမိမှသိရသူသူလောမဟန္တာဇတ်လို့ဟာသူတော်မစိတ်မရိကိုပြောရင်တော့မတို့ဖြစ်လာတယ်လေ။ဤတရားကိုနာနေစဉ်တရားစစ်သူကြီးရှင်သာရိပုတ္တရာမထေရမြတ်သည်လည်းတရားနာနေစဉ်ခဏ၌စိတ်သည်ဖြင်းဖြင်းထမိမှသိကြပါ၏။ဩအခုတော်ကဘုရားဖြစ်သူရောက်တော်မူခဲ့ပါသဖြင့်ဘောရီညောင်နှံဖြောင့်တန်းခဲ့ပါပြီဟူ၍ဆိုခဲ့ပါသည်ဤဇတ်တော်ကိုကြည့်ရှုကြ၍ဗုဒ္ဓဂယာမြေမြတ်မဟာသို့ခီးသည်ဗုဒ္ဓဂယာမြေမြတ်မဟာသို့ခီးသည်ကအဘေမြတ်ခက်ခဲသည်ကိုပန်းဆာ၍ကြီးညူနိုင်ရပါစေသောဟုသာဆိုခြင်းမာတော့ဤလိုရေးခဲ့တယ်မင်းတို့ကဒီလိုသာပြောနေတယ်တိတိလေးဗုဒ္ဓကလောင်းလျာငရဲနမိတ်ထင်နေဆိုတော့မင်းတို့လောက်ပါကွာအုံသည်ဆိုတော့သီးပေါ့ရှင်ဥရှင်ရှင်ရှင်ပေါ့ငကားရှိသွားတယ်သွားပေါ့ဒါပဲသီးတေရန်ဤတော့ဗာနမိတ်ထင်မလဲပြောဖို့ဒါတော့ဘောက်တော့ဟုတ်ပြီနော်အဲ့ဒါကြောင့်မလို့မင်းကောင်းဆရာတော်ဘုရားကြီးအဂတိဇတ်နဲ့အညီဆူတောင်းတယ်တဲ့ဤဒီပုံညကုသလာကြောင့်လောဘဒေါသမောဟကင်းကွာတန်တရာဝဲကျင်းပါရပြီပညာရှိနဲ့ရှင်မိပေါင်းသိဉာဏ်မဲ့ကွင်း၍တန်တရာမှာပညာရှိနဲ့ပေါင်းသိမဲ့ဉာဏ်လို့ခြင်းနဲ့ဉာဏ်မဲ့ကွင်း၍ပြည့်လင်းလူဝဲလူစင်းဝဲလဲသုံးသွယ်စေနာဖြောင့်ဉာဏ်ညာသည်ခေမာအထွတ်တိုင်လို့တော်လို့မင်းဝဆရာကြီးကသွားတဲ့တန်တရာမှာမိစ္ဆာနဲ့သွားပေါင်းပြီးကျင့်ရတယ်ကံကောင်းလို့လောမန္တကဇတ်ဖះရှင်မိစ္ဆာဒိဋ္ဌိမိစ္ဆာအယူကိုကျင့်လိုက်တာသေငန်းကြီးငရဟမဖြစ်သေးပါဘူးဆိုပြီးလေးသိန်းချင်းနဲ့9သိန်း9900ချင်းနဲ့9သိန်း9000ဟာပါရမီဖြည့်ပြီးပြီအဲ့လောက်ပါရမီမရှိဘူးလေအဲ့လောက်ပါရမီမရှိတဲ့ဒီဘုရားကြီးကြည့်လိုက်ပေါ့အဲ့လောက်မရှိတဲ့သူတွေဖြစ်ချင်းကြောင့်ဒီလောက်သေဇန်ဆောင်ပေးပြီးတော့ကိုယ့်လူတော့ပဲဟောလို့ရတယ်လေဒါတော်မှဒီတော့ဗျာဒါပါမီးဘုမလာလေလို့ဗျာအဲ့တော့ဒါနပါရမီလေးဖြည့်ဖို့ဒါနပါရမီလေးဖြည့်ဖို့အများကြီးမဟုတ်ပါဘူးဒါနပါရမီလေးဖြည့်ဖို့ဘေခာယဥပကရဏဒိသောသကတ္တနံပရိစ္ဆေစိတ်ဒါနိနမေသမောနတိဧသမေဒါနပါရမီလာပြီတာရိပုတ္တရာငါဘုရားအတွက်စွန့်ငံထွက်လာသောပုံနာကိုမြင်၍မိမိခန္ဓာကိုယ်ကိုစွန့်ခဲ့ပြီမင်းတို့ကြားဘူးလေအဲအဲ့လိုပဲမိဘုံလေးကိုခုံစင်းနေဘုရားလို့မင်းတို့ပြောရယုံမင်းလေးလေယုံလေးရဲ့မြေကိုရသူတငယ်ချင်းနေရှိတယ်သူကကြတော့မြက်စားတာဆိုတော့သူ့အတွက်လှူစရာမရှိဘူးဟိုမြေကိုရလည်းရှိတယ်သူ့အတွက်ဖြန်လေးရလည်းရှိတော့ကဲမထူးဘူးกว่าဆိုရင်ဘိက္ခာယဥပကရံဒိတ်တော်တရားမင်းကပုံနှားအောင်ဆောင်ပြီးတော့အလူခံတဲ့ကံမှာအလူခံရောက်လာတော့လူရည်မရှိဘူးမထူးဘူးกว่าဆိုတက္ကဋ္ဌာဏံပရိစိမိမိရဲ့ခန္ဓာကိုယ်မိုံနဲ့ဖို့ပြီးဝုန်းကခုံချရဲ့မိုံကတိတာရည်လိုအေးသွားတဲ့ဇက်တော်ဟုတ်ပြီနော်အဲ့ဒီဒါနိနမေသမောနတိအဲ့ဒီဒါနဧသမေဒါနပါရမီအဲ့ဒီဒါနပါရမီဒီဒါနပါရမီသည်ပါရမီထဲမှာပရမတ္ထပါရမီဖြစ်ပါတယ်မှတ်ခဲ့ဟောပြီးသွားပြီသီလသီလပါရမီသီလပါရမီလဲထိုနည်း၎င်းပဲသီလဝဆင်မင်းကြီးဖြစ်တယ်စံပေးရနဂါဖြစ်တယ်အဲ့ဒီနဂါဖြစ်တဲ့အခါမှာသူသီလဆောက်တည်ထားတာမှာကလေးတွေကိုတခါလဲဟို
ွေးလာမယ်ပြတော့လှန်လေးနဲ့ထိုးတော့ထိုးတော့ဟုတ်ပြန်ထိုးတယ်သူကတောင်ပေါ်ထဲမှာတက်ပြီးတော့ဥဥဆောင်နေတဲ့သင်္ခဘာလနဂါမင်းကြီးအဲ့ဒီနဂါကြီးမိုးဆိုးဆက်ချောက်ကတွေ့တယ်နွယ်တွေနဲ့ပတ်ပတ်ပြီးတော့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုစို့တဲ့ခြင်းနဲ့ထိုးပေါက်အားနေအောင်လုပ်အဲ့ဒီမိုးဆိုးတွေပေါ်မှာဒေါသမထွက်ဘူးအသက်စွန့်ပြီးတော့အမျက်မထွက်အောင်သီလထိန်းလို့အဲ့ဒီသီလပါရမီသည်ပါရမီဥပပါရမီပရမတ္ထပါရမီခုနကတော့အသက်စွန့်ပြီးလူရဖြစ်ရင်ရောပရမတ္ထပါရမီအသက်စွန့်ပြီးတော့သီလဆောက်ရင်သီလပရမတ္ထပါရမီနှစ်ခုရှိသွားပြီဟုတ်ပြီနော်နှစ်ခုရှိသွားပြီသီလပါရမီဘလောက်ပဲဓာရီနဲ့ထိုးထိုးလှန်လေးနဲ့ထိုးထိုးသင်္ခဘာလနဂါမင်းကြီးသည်ထိုးတဲ့ပုဂ္ဂိုလ်ရဲ့မုတ်ဆိုးတွေရဲ့ပုံမှန်ဒေါသမထွက်ဖဲနဲ့အသက်ကိုစွန့်ပြီးတော့အမျက်မထွက်အောင်သီလထိန်းတာကိုသီလပရမတ္ထပါရမီပြီးသွားပြီနောက်တစ်ခါနိက္ခမပါရမီဒါမင်းပြောစရာမလိုတော့ဘူးနိက္ခမပါရမီတောထွက်လာတယ်အဲတောထွက်လာတဲ့ခါမှာလက်ထဲမှာရောင်းနေတဲ့နန်းနန်းစည်းစိမ်တွေစကြဝဠာမင်းစည်းစိမ်တွေကိုတရွေးပေါက်ပတ်မှမငဲ့ကွက်ဘူးဆိုတော့ရှင်ဘရင်သားစကြဝဠာမင်းကြီးတိုးတဲ့တိုးတဲ့ထွက်လာတယ်ငတ်မှာပေါ့ပေးမှာပေါ့ဘသူကပေးမှာလဲဟောငါရဲ့ငါကစကြဝဠာမင်းဖြစ်လို့ငါဥက္ကောသာရဘရင်ကြီးဖြစ်လို့ငါလှူမယ်ဒီလိုမထင်နဲ့တယ်သူတိုးတဲ့ထွက်တယ်ဆိုတော့သိရင်သိမှာအစားငတ်ရင်ငတ်မှာအဲ့ဒီတည်းက तू ကနိက္ခမပါရမီထွက်ပြီတောထွက်ပြီဘူးကမခေါ်ဘူးတယောက်တည်းပဲတော့ထွက်ခဲ့တယ်မောင်ဆန်လည်းမခေါ်ဘူးကန္နကနမြဲလည်းမခေါ်ဘူးအဲ့ဒါနိက္ခမပရမတ္ထပါရမီပညာပရမတ္ထပါရမီအဲ့ဒါနဲ့ပတ်သက်လို့သေနကဒုက္ခမင်းဇလန်းလေးလှတယ်သေနကဒုက္ခမင်းဆိုတာရှိတယ်သူညညာညောင်းညောင်းဥပုံနေကြတရားဟောအဲ့တော့ပုံနာကြီးတယောက်ကဟိုပတ်စံလေးပဲတထောင်ရတယ်ပေါ့အဲ့တော့အခြားပုံနာတယောက်ရှိမှပတ်စံတထောင်အပ်ထားတယ်တော့ပြန်တောင်းတော့ဟိုကောင်သုံးပလိုက်တရားဆွဲမလို့တော့တရားမဆွဲပါနဲ့တဲ့16နဲ့သမီးလေးအဲ့သမီးလေးကိုပေးလိုက်မယ်ဆိုတော့အေးလေကဲခေါမလေးရလာဆိုတော့အဲ့16နဲ့သမီးလေးဒီပုံနာအသက်80လောက်ကြီးရအိမ်လာဟိုကောင်မလင်ငနေတယ်ပေါ့ဗျာခေစကားနဲ့ပြောရဲသူအဖိုးကြီးနဲ့မနေခြင်းဘူးပုံလေးမလေးကငရေသူဖြစ်တော့ပုံနာအူယူမချစ်တော့အခြားအငယ်တယောက်နဲ့ဆက်နေအဲ့ဒါခေါမလေးကဘာလို့ကညာပြုံးနဲ့ဇရာကိုတွေ့ပြီအဲ့တော့ယောက်ျားရဲ့ပစံနဲ့နေနေတယ်တဲ့ဟာအလှူခံသွားပါဦးနဲ့ရှေ့ဘပုံနာတွေကဂါရာရုပ်ပြီးအလှူခံတာအဲ့ပုံနာကြီးကအလှူခံထွက်သွားကောင်းကောင်းမလေးက16နှစ်ရွယ်ဆိုတော့သူပုံနာငယ်လေးနဲ့ရှိနေတယ်ပေါ့ဒါပေမဲ့ तू ကပုံနာကြီးစားဖို့တောက်ဖို့အတွက်ရည်ဒီပါတွေမုတ်ဒီပါတွေကိုထည့်ပေးလိုက်အဲ့အိတ်ကလေးထမ်းပြီးထွက်သွားတနေရာရတော့အဲ့ပစံနဲ့နေနေပါရတော့မိမရှိပြန်လာတော့အဲ့ဟုတ်အိတ်ကလေးကိုဖြီးပြီးတော့မုတ်ဒီပဲစားမုတ်စားတော့ရည်ဆင်းတော့တာရေတော့တဲ့ချိန်မှာမုတ်နိုင်ရတော့အဲ့တဲ့ဝင်ပြီးတော့မွေရောက်ကစား तू ကမသိဘူးလေစီးပြီးတော့အဲ့ဒါထမ်းလိုက်တာထမ်းတော့ဒီပုံနှိုင်းကြီးကိုချစ်ခင်တဲ့အဲခုနဟိုနတ်သားတယောက်ကအိုပုံနှိုင်းကြီးတဲ့လမ်းရောက်လို့သိရင်သိမယ်တဲ့ခီးရမှာကဲပြီးနားရင်သိမယ်တဲ့ခီးရမနာလို့အိမ်ရောက်ရင်မရသိမယ်ဆိုသူလည်းမသိဘူးမိမလည်းချစ်တယ်လေသနာပါလေပုံနာကြီးဟာဟောဒါဒီစကားချက်တော့ကြောင်းအဲ့ရှင်ကကတို့ဖရာလုံးတင်ကဒုက္ခမင်းကတရားဟောနေလာပြင်းနေတရားလေးဝင်တာဟာတရားကောင်းဟောကြီးလို့တင်ကဒုက္ခမင်းကလက်ပပေါင်းနေခတာရုတွေခေါ်အဝတ်တွေမြောက်သူကငိုနေတယ်အဲ့သူကဖရာလုံးကဟာပုံနာကြီးပဲဖြစ်တယ်လဲဆိုတော့သူတရားဘာငိုစရာပါလို့လဲတရားကိုငိုစရာပါလို့ငိုတာမဟုတ်ဘူးတဲ့လူတကာတွေဝင်းတာနေတော့လေအခုအိမ်ပြန်တော့မယ်တဲ့လမ်းနားရင်ဟိုကျွန်ုပ်တည်မယ်အိမ်ရောက်ရင်မရသေးမယ်ဆိုတော့ဘလို့မှဘလို့လို့မလဲဆိုတော့ဩအဲ့ဒီမှာတင်တကဒုက္ခမင်းကဖြစ်စဉ်လေးပြောစမ်းဆိုတော့အဲမုတ်ထည့်ပေးလိုက်တယ်လမ်းခီးမှာမုတ်ထုတ်စားလာစားတယ်အိတ်ကိုဖွင့်ထားလာဖွင့်ထားမိတယ်ရေးတော့တယ်ပြန်စည်းလိုက်တယ်ဟုတ်တာတော့ပြီဒါဆိုတော့နားလဲသွားပြီလက်ဆိုမွေရဲ့အသက်ကပုံနာရဲ့အသက်ကမရဲ့အသက်ကသုံးသက်ကဲမယ်နားတော့နော်မျက်လုံးနေလှူတယ်ခြေလောက်ရှိတယ်ဆိုတာဒီမျက်လုံးနေထုတ်တာမဟုတ်ဘူးသူများကိုမျက်စင်းစင်းပေးလိုက်တယ်သူများကိုမျက်စိကုပေးတယ်ဆိုလဲမျက်လုံးလှူရရောက်တယ်အဲ့ဒါမှတ်ခဲ့ဒါဒီမှာသူကသေချာရေးတယ်တကြအသက်ဆုံးနေဆိုတိုင်း
ဒါနဆိုတော့ကျမကိုတတ်ပြီးတော့ကျမကိုတတ်ပြီးတော့လေဟိုကိုစိုးတိုက်ရှင်ရှင်လေးဟိုနဲ့လှူလိုက်ပါအဲ့လိုပြောတာမဟုတ်ဘူးကိုသက်ပြင်သေသေခူရမယ်လို့ဒုတွေးလိုက်ရင်ပရမဒါနဖြစ်တာပြောတာတို့နေရာလိုက်သေးရမလို့မလမ်းမှာသူများအောင်မှာဟိုပါလေကားတိုက်ကားတိုက်ခံလိုက်တယ်တွေ့တယ်လူတယောက်ဖြစ်တယ်တွေ့ရဆရာတော်ကိုလှူမလို့ဒီနဝကမ္မဟိုနဲ့ဘယ်လိုလဲဟိုဟုတ်လားမစိုးတိုက်ဘယ်လိုလဲသူသူစားအဲမတ်သူစားတွေ့တော့ဆရာတော်လှူမဲ့ပတ်စံပဲတန်ဒီလူဟာစိတ်မသွားရင်သိမှာဆိုတော့ဖုံဖုံရဲ့ဒီလူတော့ဆရာတော်ပတ်စံနဲ့ဆရာတော်လှူမဲ့နဝကမ္မတသိန်း20နဲ့ပဲသူ့ကိုစိတ်ဝင်ပူလိုက်တယ်ခွဲစိတ်လိုက်တယ်ပျောက်သွားတယ်ငါလည်းသာဓုခေါ်လိုက်တယ်သူတို့အသက်ကယ်လိုက်တာငါတော့သိန်း20မရဘူးတူသူများအသက်ကိုကယ်လိုက်တာအဲ့တော့ငါအဲ့သိန်း20ငါရမယ်ဥစ္စာကိုငါမလူမယူလိုက်ဘူးသူ့အသက်ကိုကယ်ရရောက်တယ်အဲ့သိန်း20ကပရမဒါနဖြစ်သွားတယ်သူ့ရောငါပရမဒါနဖြစ်သွားတယ်ဒါဒီကသူ့အသက်ကယ်လိုက်တာလေငါဒီသိန်း20ကိုငါတယ်လီဖုန်းဝယ်မလို့တက်ငါတယ်လီဖုန်းမဝယ်လိုက်ဘူးငါတယ်လီဖုန်းဝယ်မဲ့အရာကို तू ကစိတ်ကုပ်ပေးတယ်အဲ့ဒီကောင်တက်ရှင်သွားတယ်ရှင်သွားရင်အဲ့ဒီတက်ရှင်သွားတာဒီဇီဝိတဒါနပဲဒီလိုမှတ်အဲ့ဒါနဲ့အာတရဆိုကောင်းပြီပုံနာကြီးထဲမှာမွေဝင်လိုက်မယ်မွေဝင်လို့နာတာသမင်းစားလို့မုတ်ထုတ်စားရင်မွေရစိတ်တူရမင်းကိုကြိုက်မယ်သမင်းမစားဘဲနဲ့အိမ်သွားရင်မိမရရောအဲဒီမှာပတ်စံတွေပါတယ်ဆိုမိမပတ်စံမဲ့တဲ့မိမနှက်နှိုက်လိုက်ရင်မွေခိုက်သိမ့်မယ်ဒီလိုထင်တယ်ဆိုတော့မှလူတွေကြားထဲမှာအဲ့အထုပ်ကိုတုံးနေထိုးမှမွေဟောင်ကြီးရထွက်သွားတော့အဲ့ဒီမှာတယ်ပုံနာကြီးလည်းအသက်ချမ်းသာသွားတယ်သူ့မိမလည်းမသိဘူးမွေကိုလည်းမသက်လိုက်ဘူးဒါကိုပဲပညာဖြင့်ပရမတ္ထပါရမီလို့ဆိုပါတယ်ရပြီလားရသွားပြီပညာပါနေပြည့်သွားပြီနောက်ကခန္တီပါရမီဒါတော့ပြောရမှာလို့နော်ခန္ဒီဝါရဆက်မှာမြတ်စွာဘုရားရှင်ကိုတခါတည်းခလေးတွေချလူတွေတနိုင်ငံလုံးဝိုင်းချတဲ့ခန္ဒီပါရမီဒါပြောရမှာမလို့တော့ဘူးနော်ခန္ဒီပါရမီအသက်ဆုံးပြီးတော့သစ္စာပါရမီမာသုဒ္ဓတော်မဆက်ပြန်လာတယ်သူပြန်လာရင်ဒီဘောရိသာရအင်္ဂုဏိမာတော်သူ့အသက်မှာဒါသစ္စာပြုထားတယ်ငါခေါင်းစေးပြီးပြန်လာပါမယ်ကွာဆရာဒီတရားလေးဟောနေတယ်ဆိုတဲ့ကဆရာတော်တတ်မလို့ကောင်းမင်းကကိုးနိုင်ငါ10နိုင်လောက်တော့ငါတရားဝင်ပြီးငါငါဂရိတိုင်ငါလာပါမယ်။အော်ဒီဘုန်းကြီးဂရိတည်တယ်ဆိုပြီးမတတ်တော့ဘူး။အဲ့ဒါမျိုး။ဆရာသူမာသုဒ္ဓသောမမင်းကြီးကိုဒီပေါ်ရီတာရဖန်တာလား။ငါဒီကိစ္စလေးပြီးရင်ငါခုနပြောတဲ့တပ်ပိတွေကသမာသေးတာဟိုဘက်ကသူတော်ကောင်းတရားဆိုတဲ့ပတ်သက်တဲ့ဂါရာလေးပုံကနာကျင်တယ်ပြဆက်ပေးရမယ်ဒဂါရာတထောင်ပုံနာနေဦးခေါင်းဆိုင်ပြီးမှနာမယ်။အဲ့ဒီဂရိလေးရှိတယ်ဒီပုံနာကိုငါတထောင်ပေးမယ်ဂါရာတဂါရာကိုကာရလေးရကြဲလေးတော်ပေးမယ်။ဘာသာရလဲဆိုတော့မှခုနတပိယောတိသမာဓိဝါသဝလာပြီသူတော်ကောင်းနဲ့ပေါင်းပြီးသွားတိတ်တရားနာလိုက်တာ။ဟုတ်ပြီ။တပိသူတော်ကောင်းနေတာတော့သူတော်ကောင်းမဟုတ်တဲ့သူယောမာတွေနဲ့ချိန်မှန်များဆိုတပိယောတိသမာကမောတာနန်တင်္ဂရီပါဠိတိဘုနာတပိဘုသင်္ဂမောသူတော်ကောင်းနေတဲ့တစ်ချိန်တော့ပေါင်းလိုက်တာနဲ့အချိုးကျစုရှိတယ်။သူယောမာတွေနဲ့အချိန်များကပေါင်းတာအချိုးကျစုမဆောင်ရှောင်နိုင်ဘူးဆိုတော့ဒီစကားလေးသူကြားလိုက်ပြီးတော့မှလှုပ်ပေးလိုက်တယ်။အဲဒီမှာသုဒ္ဓတော်မဆက်မှာအသက်ကိုပဲပရဏမထားမဲ့ပြန်လာလို့သစ္စာပါရမီပြီးပရမတ္ထသစ္စာပါရမီ။ရှင်းမူလပက္ခဇာမင်းတို့ပြောတဲ့တေဇသူ့နေမှာဘူဆန္ဒဝိဝိတေမိယဇာလို့ခေါ်တဲ့မူကပက္ခအရင်အောင်ဆောင်းနေတယ်။အဲဒီမှာမြတ်စွာဘုရားကပြောတယ်တာရိပုတ္တရာတဲ့ငါမဲလို့မုန်းလို့မိမိကိုမုန်းလို့တိုင်းမျိုးမုန်းလို့မောင်မမိတ်ဆန်ချွေရီကိုမုန်းလို့စကားမပြောတာမဟုတ်ဘူးတဲ့စကားပြောလိုက်ရင်ရှင်ပင်လောက်ရမယ်ရှင်ပင်ဖြစ်လာရင်တေးစီတက်စီမိနေပြရတော့မတတ်နိုင်ဘူးဘင်းဖြစ်လာပြီဘင်းဖြစ်လာတက်တက်ရတော့မှာပဲတက်ရတော့မှာပဲအဲ့တော့ဘင်းမလို့ချင်ဘူးဘင်းမလို့ချင်တော့အရင်ဆောင်ပြီးနေလိုက်တာပါတဲ့အားရဆောင်နေလိုက်တာမိရင်းနဲ့တိုက်ကြောက်စရာတွေပြဘယ်လိုနည်းနဲ့မှမစကားပြောဘူးအမေမုံတို့ဖေမုံတို့မောင်မမိတ်ဆန်နေမုံတို့တိုင်းမျိုးမုံတို့စကားမပြောတာမဟုတ်ပါဘူးအားရဆောင်နေလိုက်တာမူကပခကဲဒါလို့ဆိုရင်မိရာမြုပ်ပြီးတော့ကွာဆိုပြီးတော့အရှင်လက်လက်မိမြုပ်ဒီကြတော့ပြောရတော့တာပဲလေအဲ့လိုပြီးတော့အသိမခံနိုင်ဘူးဘာလဲလဲဒီကြတော့ပြောရတော့မှမိမြုပ်ပြီးတော့သူတရက်စားလဲပြီးတော့မှအမောင်ယထာရိနဲ့အဲ့ဒါဘာလို့တာလဲဟာဟာစကားပြောပြီးစကားပြောပြီးဆိုချက်ချင်းတစ်ခါယထာရိကပြေးတာအရှင်မင်းကြီးအေးမှန်ရင်မှန်ပေါ့ကွာအရှင်မင်းကြီးရဲ့သားစကားပြောပါပြီဖေဟာဆိုတော့မှန်ရင်တော့မှန်မမှန်ရင်မဖေးတယ်မဲကွာအဲ့တော့မ
မိဖုရားကြီးနဲ့လိုက်လာဒီကြတော့ဖုရားလောင်းကယသိအဲ့ပါလာတဲ့ဓာလေးနဲ့ခေါင်းလေးရိပ်ပြီးယသိအဝတ်သင်္ကန်းလေးနဲ့ထိုင်နေလိုက်တော့ပြီးသွားပြီခမည်းတော်ကြီးတဲ့ဘယင်ဖြစ်နေအကုသိုလ်ကြီးဗါတယ်လေဘယင်အကြီးဘယင်ဖြစ်ဆုံးအကြီးဆုံးသည်အကုသိုလ်ဗါတယ်လေမပြောရဲဘူးလို့ကြောက်ဗါတယ်လေအကုသိုလ်အကြီးဆုံးပဲအဲ့ဒါနဲ့ပတ်သက်လို့ကံမြင့်မှာငါပြန်မဟောရသေးဘူးအာနာပိုင်ဆိုးဘယင်မျိုးမဖြစ်လို့ပါသဘောလားမောင်နှမတွေဖရာအောင်နဲ့တောထွက်သွားကြတယ်တောထွက်ကြာဆွေလေးတွေစားကြတယ်ယသိတီလာအားတွေကောင်းလောင်းအားကြီးလို့အဲ့ဒီကြာဆွေကိုဆိုတော့ဆရာတော်အသက်ကြီးဖြစ်ရင်ဥိသုဒ္ဓမင်းတို့ဘုံလောင်းကတော့သူရတော့စိုးထိုက်တော့သူတို့အလှဲ့ကြငါ့ကိုပေးတယ်ဒီနေ့မောင်စိုးထိုက်ကအလှဲ့ဖြစ်နေတယ်တရားမင်းအဲ့ဒါဒီခိုးထားတယ်သူတော်ကောင်းလေဟောအော်မောင်စိုးထိုက်မိသွားတယ်ထင်ပါတယ်ကွာဒါအဲ့ဒါနဲ့အကိုအကြီးဆုံးဖရာလောင်းကမစားလိုက်ဘူးနောက်နေ့မောင်သူရရဲ့နေ့ဒီလိုပဲအော်ဒီကောင်နဲ့မိရတယ်ထင်ပါတယ်နောက်တဲ့နေ့သူစားရဲ့နေ့ပေါင်းလေတော့ကြတော့ဒါငါ့ကိုလက်ဆင်ပေးတာဖြစ်သွားပြီ။သီလတမာရီအာမြာမကောင်းလို့လက်ဆင်ပေးတာလားဆိုပြီးတော့ကြီးစီလေးခောက်လိုက်တယ်။အကိုကြီးဘာလို့ခောက်တာလဲဆိုတော့ငါအစာမစားတာ၃ရက်ရှိပြီ။အစာမစားလို့ငါမင်းတို့ကြီးစီခောက်တာမဟုတ်ဘူး။မောင်ဆိုးထိုက်နေ၊သူရနေ၊သူစားနေ၊နှင်းသီတာနေ၄ရက်ရှိသွားပြီ။ငါအမြာသီလတမာရီအာနေလို့မင်းတို့ငါ့ကိုလက်ဆင်ပေးတာလား။ဟာကျွန်တော်ဒီနေ့ကမောင်ဆိုးထိုက်ရလေကျွန်တော်ချိန်လာဆိုရလေအကိုကြီးရောလို့မလုပ်ပါဘူးဆိုတော့သူရရလေကျွန်တော်ကျွေးပါတယ်သူရတယ်ဘလို့ဆိုရင်တစ္ဆာပြွားတော့မယ်ဘာကြောင့်အမှန်တရားမရှိတော့ဘူးလေဆိုးတယ်လည်းမှန်တယ်ဥပ္ပဒါလည်းမှန်တယ်တယောက်ကမှားတော့မယ်အမှန်ဆိုတခုတည်းဖြစ်မယ်အဲ့လိုတစ္ဆာဆိုမယ်တယောက်ချင်းဆိုတဲ့တစ္ဆာအဲ့ဒီတစ္ဆာတွေကမောင်ဆိုးတဲ့ကတစ္ဆာဆိုတယ်ကျွန်တော်များဒီကြာဆွေကိုဆရာတော်အတွက်မပေးမိခဲ့ရင်လုပ်ငန်းကံကံတွေလည်းတစ်ကဘာလုံးရသမီးနဲ့သားကလည်းပြည့်ရတဲ့ကြီးတွေဖြစ်မိန်းမကလည်းစိတ်တစင်စားဖြစ်ပါစေဆိုတာလူရင်တဲ့အရာတွေလေအဲ့ဒါတွေကိုချိန်သာဆိုတာကြံတဲ့သူတွေကနားပိတ်တယ်အဲ့ဒီထဲမှာဘုန်းကံပွားစီចောင်းဖုံကြီးဖုံကြီးဘဝနဲ့ဘုန်းကံကြီးမားတဲ့ဖုံကြီးမဖြစ်ရလိုပါ ਈ တဲ့ဖြစ်ချင်တာဟိုပုဂ္ဂိုလ်ကလည်းဟိုကောင်မလေးကလည်းဟိုသူသူစားလည်းတစ္ဆာဆိုတယ်ကျမလေးဒီပစ္စည်းတို့များယူထားရင်လေရှင်ဘရင်ကြီးအားလုံးချစ်တဲ့အလှဆုံးအချောဆုံးမိဖုရားကောင်းကြီးဖြစ်ရပါလို့ကြီးဆိုအာဟာမိဖုရားကောင်းကြီးဖြစ်ရင်လူတကာတို့ကြိုက်မယ်လေကောင်းတာလေးကြီးပဲဆိုတာဒီနေ့လူတွေလိုချင်တဲ့အရာတွေအဲ့ဒီအရာတွေကချိန်စာဖြစ်နေဆိုတာဒါကိုပြောချင်တာမာဘိသဆာဟာမင်းတို့လိုချင်တဲ့အရာတွေတို့ချိန်စာအောင်ရကောင်းဆရာတော်ကမဟာဓမ္မဂရိကအက္ခမပဏ္ဍိတကဘာကျော်ဆရာတော်ကြီးဖြစ်ချင်တဲ့ချိန်စာအဲ့ဒီချိန်စာကိုတို့ကဆိုတာအကုန်နားတွေပိတ်တယ်ကန္နာနီထောက်ကြည့်အာမကြားချင်မကြားချင်ယုံနေယုံနေကျုံနေကျုံနေဒီဘုတ်တကိုးကြီးတဲ့တကိုးကြီးတဲ့ဘုံကြီးဖြစ်ပါလို့ယုံနေပညာတကြီးဖြစ်ပါလို့ယုံနေပညာတက်လို့ရှင်အဲ့ဘုံကြီးကြီးဖြစ်ပါလို့ယုံနေအဲ့ဒါတွေကိုအားလုံးကိုကာမဂုဏ်ရဲ့အပြစ်တွေလို့မြင်တဲ့သူတော်ကောင်းအတွက်တော့စိတ်တစင်စားတွေရွှေတစင်စားတွေဒေါ်လာ1ဘီလီယံရတယ်ဆိုတာတွေကိုသူတို့ကအဲ့ဒါမလီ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 မကြားရဘူးမကြားရဘူးနာရဲလေမကြားရဲပါမင်းတို့ဒီနေ့လိုချင်နေတဲ့အရာတွေကတော့တို့မုန်းနေကွာမင်းတို့လိုချင်နေတဲ့အရာတွေကတော့အရိယာမုန်းနေတခါတည်းပြောလိုက်ပါအဲ့ဒါမင်းတို့လိုချင်နေတဲ့အရိယာတွေကမုန်းနေပြီးသွားပြီပြီးသွားပြီးသွားပြုစင်တဲ့အရိယာဘယ်တော့မတူဘူးဘယ်လိုလဲရှင်းရှင်းလေးပဲမင်းတို့လိုချင်နေအကုန်လုံးမုန်းအဲ့ဒါမာပိသဒါပြောတာမာပိသဆာဟာအဲ့တော့ခရီးတော်ကြီးတဲမီရုံချုံမင်းလို့လို့ဆိုတော့အာဟုသောအကြီးဆုံးလို့မင်းဖြစ်တာတဲ့အာဟုသောအကြီးဆုံးလို့ဘယင်ဖြစ်တာအဲ့ဒါမလို့အားကြနေ။ဟိုတေမီရဆံမလို့ပြောတာအာဟုသောအကြီးဆုံးလို့ဖြစ်တာ။ဟောဗျာခင်ဗျားတို့အားကြမလေးအားကြ။အဲ့ဒါမှသားတော်ကမဖြစ်ချင်ဘူးတဲ့။ခမီးတို့ကြီးမင်းရတရား10ပါးကိုအာယုပြုပြီးတော့တိုင်းပြည်အုပ်ချုပ်မင်းလို့ပါတဲ့။ဘုကပကဇတ်အလောင်းတော်ရဲ့ဇကာဓမီစီရီရဲ့ဇကာမဟုတ်။အလောင်းတော်တေဇသူ့နေမှာဘူဆန္နာဝိဝေပြန်ကြည့်။အဲအားရောင်ဆောင်းရောင်နားပင်းအောင်ဆောင်းတာအဋ္ဌဒါနပါရမီအဲ့ဒီအဋ္ဌဒါနပါရမီကိုအသက်နဲ့ရင်းပြီးတော့ကျင့်သုံးသွားတယ်ပရမတ္ထပါရမီဖြစ်ပါတယ်ဟာပြီးသွားပြီတပည့်နဲ့မေတ္တာပါရမီကိုသုဏသမဇ္ဇလာပြီသုဏသမဇ္ဇအဲ့တော့လေရှာပါအဲဒီမှာကမှတ်ချက်တွေရေးထားတယ်
ခါကျလဲစာနောက်မှတွေ့တာအဲစာရေးပြီးတော့မှဂန္ဓာရဗုဒ္ဓအနုပညာပုံရေးလွှာဝဲသူနာတာမအီမေတ္တာအစွမ်းကိုဖော်ကျူးထားသောပုံရှိပါဤဓဗုံခန်း၌ရှာလီလို့ကိုယ်ကိုရေးထားဟာသူဒီပါကစ္စတန်အာဖဂန်နစ္စတန်မှာရှိတဲ့ကလားတွေဒီနေ့ကလားသူတို့သူနာတာမသူနာတာမတွေလဲနေကြောက်နေရမှာထွန်းလာတာဟုတ်ကောဟိုအမေဦးနေကဒုက္ခလာဦးနေကဗာလဲပြီးနေ့ကမင်းကြီးကငါဘာလုပ်ရမလဲဘုလှလည်းပုံလေ ဟိုမှာအမေနဲ့ဖေကစမ်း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 နဲ့မျက်စိမမြင်တာသူနာသာမလေးကအဲ့ဒီပုံလေးဂန္ဓာရဗုဒ္ဓအနုပညာမှာအဲ့ဒီပုံလေးသွားတွေ့တယ်ကျန်သူတို့ချင်းယူရတယ်မေတ္တာရဲ့သင်္ကေတသူနာသာမှာပြတ်လေလေဟိုမှာတမင်နေကိုပြစ်ထားတာအဲ့ဒါသူနာသာမဆက်မှာသူ့ရန်သူလည်းမဟုတ်ဘူးမြားနဲ့ခွန်လိုက်တာပြတ်လေလေနားနားဘသူပြစ်လိုက်တာလဲငါနဲ့ရန်သူလည်းမဟုတ်ပါဘူးဟုတ်ဗျာအစိမ့်လို့မြားန
ဖြစ်တာလေဒီကစုံသားပြင်းနေစိတ်လူများနဲ့ချောက်ထောက်ချက်ပေါက်သွားအမေအမေနဲ့ဖေကိုဒီရေအိုးလေးဘယ်သူကမှလဲသူသူ့ကိုမစင်စားဘူးသူတော်ကောင်းနေအံ့ဩစရာကောင်းငါခန်းလာပြောတယ်လူရဲမှာတော့တယောက်ပဲရှိတယ်အဲ့ဘုထွန်းလာငါ့ကိုပြောတာကြီးစံနေဘယ်ဘဝဖြစ်နေတာဘုထွန်းလာရင်နှုတ်ဝင်လာဖြစ်သွားတယ်လေထွန်းလာငါဘာမှဖြစ်ပါဘူးကွာတဲ့လူကြီးတွေကိုသွားကြည့်ပါလက်ညှိုးလေးထိုးပတ်ဆိုသေးသွားတယ်အောင်ဆန်းအောင်ဆန်းတနာစရာလေးတနာစရာတနာစရာတတ်တော်ပါလေးဘုထွန်းလာပြည့်နေပို့လိုက်ခါမှာသူကြီးစံဘယ်ဘဝဖြစ်သူ့တဲ့ပြက်တော့ငါဘာမှဖြစ်ပါဘူးကွာတဲ့ဟိုလူကြီးတွေဥအောင်ဆန်ဝေတို့ခေါက်ကဟိုမိုက်ပွန်ဆော့ဝိုင်းတို့အဖိုးကြီးတွေသူတို့ကိုသွားကြည့်လိုက်ပါတဲ့သူအတွက်ကို तू မကြည့်တဲ့လူအဲ့တယောက်ပဲရှိတယ်အဲ့တယောက်ဆော်ကြီးသေသွားတယ်အေးရောဘာမှမရဘူးတိုက်မရဘူးအဲ့လိုအဲ့တယောက်ပဲရှိတယ်ကောင်းတဲ့ကောင်တယောက်ပဲအဲ့တယောက်ဆော်ကြီးသေသွားပြီးရောအေးဒါကိုကျိုးမကြည့်တာ set interest မရှိဘူး set narrow mind မဖြစ်ဘူးတိအလောင်းတော့အလောင်းတော့စိတ်တယ်လေตู่น่ะตามาเหมียถี่ได้อภิเนี่ยเมียโอ้บดุยีปุ๊มาแล้วงาอภิเนี่ยเมียโอ้ตู่ตีแล้วมาโอ้เออโหหลูซ้อยอ่ะปีนี้ไอ้ขายอ่ะฮ่าตั๋วบีตู่รอก้องปิดบีตั๋วบีตีบีแล้วสู้ยขมยาซาจนตู่ทันบีแล้วยีโอ้นี่ทันตึกล่ะปุรุษเนี่ยอริยากว่าเลยအဲ့ဒါငါတို့သားချက်တော့မဟုတ်ဘူးလေဟောလောဘဒေါသသမားရဲ့ချက်တော့ကိုမျက်စိတော့မမြင်ဘူးသိတယ်ဘယင်ချက်တော့ကိုသိတယ်မင်းတို့ဘာပြောမလဲမင်းတို့စာမတရားနားမထောင်တာမင်းတို့လည်းဖျားချားတယ်ဖျားရှင်ရဲ့သာသနာစပေးသိချာနားမထောင်ဘူးတွေ့လားတန်းသိတယ်အဲ့ဒါဘယ်လိုလဲတဲ့ငါတို့သားချက်တော့မဟုတ်ဘူးတဲ့သိတယ်ဒီကောင်လောဘသမားဒေါသသမားရဲ့ချက်တော့ကိုနင်းနံနဲ့သိတယ်နင်းနံနဲ့သိတယ်မျက်စိတော့မမြင်ဘူးသိတယ်ကွာဟဲ့အောင်နှလုံးသားကခံစားရတယ်သိတယ်ဖောင်ဖောင်ဖောင်နဲ့လားဘယင်ပြည့်ရက်ကမင်းကြီးသိတယ်မောင်သူရအဖိုးကြီးနဲ့ဖွားရသိလားသိတယ်မျက်စိမြင်လားမမြင်ဘူးဘာလို့သိတာလဲမေးအောင်ဟာရသေးကြီးစီလီမကျွန်တော်မျိုးကျွန်တော်တပည့်တော်ဟာဟိုတိုက်မျိုးချုပ်မင်းတို့တဲ့ပြည့်ရက်ကမင်းကြီးပါသိတယ်တဲ့မင်းရဲ့ခြေတော့နင်းလိုက်တယ်သိတယ်ငါတို့သားရဲ့ခြေတော့ကမေတ္တာရှင်ရဲ့ခြေတော့အဲ့လိုမနင်းဘူးသိတယ်သိတယ်ဟောတိဟောချစ်တာဟောချစ်တာဟောချစ်တော်သိတယ်တေဝကသိတယ်ပုချစ်တော်မဟောချစ်တာသိတယ်ဘလောက်အောင်စရာကောင်းဘာလို့လဲဆိုတော့ဟာခမရတို့ရဲ့ตาလေးကိုမြားနဲ့ခွင်မိတယ်အမလေးตาရဲ့မိမိဘာလို့လို့လဲလူလားနဲ့လားစမ်းတတ်တာပါတဲ့တမင်နေရှားထဲမှာ तू ကသူ့အတွင်းတမင်နေရပြေးတယ်ဒီကလေးလေးကတမင်နေရဘေးရေထန်းမြစ်တာစွန်းတယ်အဲ့တမင်နေနဲ့နေတော့ဒီကောင်လူလားနဲ့လားသိရင်လို့မြားနဲ့ခွင်မိပါတယ်ရက်ဆက်လိုက်တာကွာတို့ตาလေးကငါတို့မျက်စိမမြင်တဲ့အဖိုးနဲ့အဖွားမိအဖေနဲ့မိကိုကယ်နေတာလေအဲ့ဒီကြာမှာသစ္စာစွမ်းနဲ့ကလေးတွေအသက်ရှင်သွားတယ်။ဟုတ်ပြီနော်။ဒါဆိုရင်မေတ္တာတရားပရမတ္ထပါရမီမေတ္တာဥပ္ပခာတရားပါရမီလာပြီမေတ္တာဗျာမေတ္တာပြီဥပ္ပခာဗျာနောက်ဆုံးဗျာဥပ္ပခာပါရမီအလေးလေးနော်။အဲ့တော့အဲ့ဒီပါရမီ7ပါးခုနကပြောခဲ့ပြီးပြီ။လောမန္တဇတ်မှာကလေးလေးတွေကဒရွေးတွေနဲ့ထွေးဆွမ်းခံကြွလာတာလေဆွမ်းခံကြွလာဒရွေးနဲ့ထွေးတယ်တချို့ကတော့ပန်းနန်းတာနဲ့ပူဇော်တယ်ဒရွေးနဲ့ထွေးတဲ့ကလေးတွေပုံမှန်လဲအမုန်းတရားမရှိဘူးပန်းနန်းတာတွေနဲ့ပူဇော်ရှိခိုးတဲ့ပုံမှန်လဲလောဘမဖြစ်ဘူးလောဘနဲ့ဒေါသကြားကနေဥပ္ပခာအလုံးခဲရနေတာတော့ဟုတ်ပြီကိုစိုးတဲ့ကြီးကသိန်းတရာလို့မောင်သူရကနှစ်သိန်းလို့တို့နှစ်ယောက်ပုံမှန်ဆရာတော့ခွဲကြပြီဆက်ဆံဆရာတော့
ปาร์มันไม่เอาดอกวะทีรูดีพอมาเนี่ยตาเนี่ยนักลงตาเนี่ยชิ้นไหนอ๋อฉันต้องมาเลยฉันเลยเจนี่มาเลยที่ได้ไม่ดีอ๋อก็บาเบลเลยยิ่งเจนเลยเอลูนี่เอลูนี่ได้ไหนเป็นยังบาเบลเลยยิ่งเจนเลยที่ที่ก็พี่จะคู่เรื่อยไปยิ่งเจนเลยมาเจ้าสาวมาเปล่าไปพี่จะตัวเลยสบจะตัวเลยบาดว่ามันพี่บุก็ยาวสาวเลยพี่ตัวเลยกูยืดเสียพี่ตัวเลยไหนน้อยอีหลี โลบาเลยไหนน้อยเลยตัวกูชี้อะไรเนี่ยบ่ปะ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 ป
นี่ไงเตะตะนิดเตะตะนั้นเนี่ยเนี่ยตะจิ้งตะคามะสึกย่อตัวเองไม่ใช่หรอกตัสสะปิ้วเยเลยลายแล้วပြောเลยเมนไม่รู้เลยเมนโหมิตรตาปูเลยเมนหลู่เล่นบ่มั้ยเมนหลู่เยยินะปูตาบ่ไอ้มิตรตาเนี่ยมันมาจ้ํามาฉันตะบาซีบี้ยังเกินมาหลู่รู้กริปแปดตัวลูกไม่ผิดไม่ผิดกูอ่ะกุตตสะกูติปารมีเปี่ยวนี่ไล่อะกูฉีลัน 30ဘောရိမန္တန်တို့ပါတယ်6လမ်း30အဲ့ဒီ6လမ်းနေလှမ်းပြီ၄သိန်း6နဲ့တရားနဲ့ဘောရိမန္တန်တို့သွားခဲ့ရပါဝယ်6လမ်း30လှမ်းခဲ့ရပါဤထို6လမ်း30တို့သည်၄သိန်းကြီးကောရသိန်းကြာခဲ့ပါသည်ရင်းကိုစာပေနဲ့တမတ်တိန်သာပါရမီဟုဆိုပါဤပါရမီ7ပါးကိုပါရမီဥပပါရမီပရမတ္တပါရမီဟုသောသုံးမျိုးပြင်မြောက်ွားပါကသုံးဆယ်ဖြစ်လာပါသည် တဏ္ဍာမုဒ္ဒသုဒ္ဓဘောရိမန္တန်ရှိပါ၏ကျွန်းတော်ဘုရားတို့ဒီကဘောရိမန္တန်ကရရထာနာမလိုအပ်ပါကုန်ရေးခဲ့ပါပြီရေးခဲ့ပါပြီနော်အဲ့တော့ဘုရား၄မျိုးရှိပါတယ်တမင်ယေဘုရားပါရမီ30ကို၄သိန်းကြီးခွာသိန်းဖြစ်ရပါတယ်ပြည့်စေကဘုရားပါရမီတို့ကိုနှစ်သိန်းကြီးခွာသိန်းဖြစ်ရပါတယ်စရုသစ္စာဘုရားအာသဝကင်းကွာရဟန္တာပါတုဒ္ဓဘုရားဘုသူရရှိတဲ့ရဟန်းတော်တိရိကအရှင်ဖျာမြာဖြစ်ပါ
တဲ့ဗုဒ္ဓသေးစုထဲမှာသမ္မာသမ္ဗုဒ္ဓတပ်ပင်ကြီးဗုဒ္ဓမှာတပါအခြားသောဗုဒ္ဓသုံးမျိုးတို့သည်ဗောဓိပင်ရွှေပလင်တို့မလိုအပ်သည်ကိုသတိပြုပါပြစ်စေကဗုဒ္ဓရှင်တော်မြတ်တို့သည်ဆင်ပေါ်၌လဲစံယံနန်းတော်၌လဲတိုက်ခန်း၌လဲပွင့်တော်မူနိုင်ပါ၏တိုက်ခန်းလေးမှာမတိုက်ရဟိုးစဖိုးစောနေပြီးတော့အသားလေးတစ်ခုတိတ်ငက်ကတိတ်ဆုံကတုတ်သွားအဲ့တိတ်ဆုံငက်ကိုကြီးကနေဝိုင်းထိုးသားတက်ကလေးအဲ့ဒီသားတက်လေးအတွက်ဝိုင်းထိုးကြငါတို့ပြောခဲ့ပြီပါဦးတစ်ချိန်တုန်းကတော့အဲ့သားတက်လေးကမြန်မာလွတ်လပ်ရေးပဲဟောစွန်ကတော့အင်္ဂလိပ်ပေါ့ကြီးကန်းတွေကတော့မြန်မာနိုင်ငံသမားတွေမြန်မာနိုင်ငံကြီးကိုလွတ်လပ်ဖို့အတွက်အဲ့စွန်ဝိုင်းထိုးချစွန်နဲ့ကနေလွတ်သွားတော့ကြီးကန်းတကောင်အဲ့ကြီးကန်းတော့ကြီးကန်းတွေကဝိုင်းချဒီနေ့ထိပဲဒါအဖြစ်ရှင်းသွားတယ်လိုလိုလေးပဲတရားရစရာတပုတ်ထဲနဲ့ရတယ်သားတို့အဲ့ဒီဆုံးတားတယ်လေသွားပိပိ9000တောင်းနဲ့ကြည့်ပြီးတော့ရသွားတော့ကြီးကန်းကြီးဝိုင်းထိုးတယ်ထိုးလို့မကထိုးတော့နာတော့လှက်ချမင်းမြဟိုကဘာကောင်လဲပေါ့မန်ဆွန်လို့ခေါ်ရတယ်ဗျာအရှင်မင်းကြီးရဲ့စပူဆောင်ကတားတယ်အယိုးလေးအသားလေးကိုအဲ့ဒီဆုံးကယူသွားတာခုနောက်ကကြီးကန်းကြီးဝိုင်းထိုးတယ်ဘာလို့ထိုးသူကအစာလိုချင်တာဟိုဖေရတယ်လှုပ်ရှားလိုက်ရင်ပြီးရောကွာတဲ့ဘင်းကဘာပြောလိုက်လဲလှုပ်ရှားလိုက်ရင်ပြီးရောတဲ့နေတိတံစလိတံအာနေတိတံအာသဒါပြောတယ်လွတ်ချလိုက်ပြီးရောအာနေတိတော့ဆဝရတိလွတ်ချလိုက်ပြီးရောကွာတဲ့သူလည်းမမောတာကိုဖရာအဲ့ချိန်မှာနာရောမကနာတော့စွန်ကဘာလုပ်လိုက်လဲအစာလေးလွတ်ချဘယ်သူရသွားကြီးကန်းတကောင်ရသွားတယ်အဲ့ကြီးကန်းတကောင်ကျန်တဲ့ကြီးကန်းတွေကဝိုင်းထိုးပြန်ရောအဲ့ကြီးကန်းနာတော့ထပ်စွန့်လိုက်ပြောနောက်တကောင်ရနောက်တကောင်မင်းတို့အဲ့လိုလူနေကြတာလေအဲ့လိုလူနေကြတာလေအဲ့လိုဝိုင်းထိုးဝိုင်းထိုးတော့ဘယင်ကြီးကမင်းမြမကြီးကန်းတကောင်မှာဝိုင်းထုတ်လိုက်မှန်လားပါဗျာ။ဩဒေါ်လင်းလင်းဟောမဲ့တရားလေးစောင့်နေတာမတ်သူပေါ့။ဟိုနေမတ်သေးတာကြီး။ဩအာယုံ၅ချက်ကာမဆက်မှုတန်လဲပုံတော့စီရီတုံးဒီ။ตาတော့ဟူပြီးနန္ဒီတာကစွန့်ခွာမှလည်းလာမှာတယ်ဟွာ။နာကတော့မလာပြီ။ဝမိကတော့အဲ့ဒီအာယုံ၅ချက်ကာမစကစိတ်နေတော့မတင်ထားလိုက်တာအဲ့ဒါတာတုံးလေးကနန္ဒီတာကအလုံးနှစ်သက်နေတော့နန္ဒီတာကစွန့်ခွာမှလည်း
อ๋อตัวเก่งกว่ายันน่ะอ๋อตัวอ๋อที่อายุงกามกุลีที่ตาเรียวลูกชายเลยพี่มาเนาะงาเลยที่นั่นสิเจนเนี่ยสนิมยาตมีตาเนี่ยเนาะอยู่ส่วนไหนพี่ด่าไปลูกพี่สุพี่สาวพี่ด่าพี่ด่าสายันใจข้ามาเลยเชื่อไหมพี่อาอยากดูลูกเอี่ยวอะไรพี่อาสายันเนี่ยเนาะเรื่องกูไอ้ข้างกูวันนั้นมัวพี่อาสนุนุนุงาพี่สิกาบูดาพี่ด่าพี่งาด่าพี่ลูกมาขอเนาะ ฉันไม่พี่ดาวุฒิอะไรไม่รู้เลยพี่อาแต่งงานทำไมเนี่ยฮัลโหลฉันสุดทำไมแต่งงานเนี่ยอะไรเลยตัวเสียมาลูนั่นเองยังกว่าที่ปารีพี่ปีเดียวจริงเลยจ้ะก้องเงี้ยเนี่ยตัวปอยมันเองมาลูยามเงี้ยเนี่ยมาลูไอ้ยาคันเนี่ยเลยการมารณาตั้งมันนี่เขยจ้ารู้ก้องเลยนะพี่ด้วยนี่กูเนี่ยว่ามูดีดาวเว่ยแต่ยังไงก็เลยส่วนในวันทุนนี่ละ ไปเลยอะไรตาเรื่อยๆเลยไอ้ตาเรื่อยๆส่งอะไรเด็กมาส่งนักกูมาได้ดอกเป็นสีอะไรเลยจีเงี้ยเด็กเขาไอ้จีเงี้ยส่งนักกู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 ไม่รู้กว่ามีนี่เรื่อยๆเลยวะเนี่ยส่วนพยาเสียเตียรอดีอะดีโลกาเรียมาต้องมองเห็นมั่วเพราะอะไรเลยอะไรทำไมทำไมดอกโลกาวิดูโลกาอยู่ตีรอมูเรดีโลกาเรียมาต้องมองไม่อะไรเตียพยามั่วเพราะอะไรเนาะ ต้องลงมาเรื่อยๆมั่วว่ามีน้องยังสิเชื่อมาเลยตู้ปองงานเองอาบอตุเนอาณาปาวาไปสู้พี่ก็ส่งลาบินดีบุรุษปุ่นเองนี่มาเนี่ยสวาพยาเชิงอารมณ์บริบเนี่ยเอามาทีนี้ก็บ้านเราดำเนินบุรุษบอกว่าเวรสัญญาเวรเดียดีนี่ดีวิมุติตู้กับบริษัทเวรดีพี่อันนี้อะไรจ๊ะไปเลยวิมุติกี่เด็กก็ลบพี่ก็แต่ยังไงวิมุติ เวกามันเอาวิมุติตั้งโมเสดาวิมุติปริบดารีวิมุติเนตรนาวิมุติวิมุติปัญญาโยแต่ยังเอาวิมุติอากูเตียนนานเนี่ยเจ้ามาล้อว่าดอดารีเนี่ยนี่เลยแต่หน้าพิวเนี่ยเจ้ามาเตียทายเนี่ยเจ้ามาโฮแต่ยังเอาวิมุติกับด้านนาตีลานี่ตัวไอ้ตาโฮบะกะเนี่ยเจนี่ตัวไรเนี่ยเจนี่ตัวไรกูเรียกบุญนารียาวตัวไรเนี่ยเจนารีตัวไรเนี่ยเจนี่สบเอ้ยแต่ยังเอาวิมุติ เวกามันเอาวิมุติซ้ำเป็นยังไงอ๋อจะยิ่งไปร้ายไหมกิเลสเราแต่โมเสสเอาวิมุติตอดอะไรไม่ยังใจเด็ดดีเลยเวกิสันเลยฮะผู้นี้พี่มีอะไรเดี๋ยวปริบัติวิมุติไหนมันไหนแต่ละวิมุติกูเอามาวิมุติตัวกับปริบัติวิมุติวิมุติส่วนอะไรจะผู้ปริบัติวิมุติอะไรอะไรจะผู้ขันร้ายไม่ร้อนนี่ละคนนี้ก็สงนาบี ก็ส่งนาบีฮะได้ยินเวก็เซลล์ช่วยพงยองชอบเปียเจ้าก้าฮะก็ส่งนาบีติดเชื้อโควิดก็ส่งนาบีนิวเนี่ยนี่แหละตั้งเอาอย่างมุดเอาอย่างยังนี่ตรงโอ้ยที่ว่าสักกูก็ที่ว่าสักกูเนี่ยปุริอาปุริวัตตาที่ว่าสักกูเนี่ยตะกอนเสียง ชื่อไปดีสาวว่าเสียดีตัวเราไม่ซ่าไหนเนี่ยเอ็มพีโอได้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 ชาวเซนซ่าแต่ยังไม่มีมูลงานนี่เนี่ยตีกองตีนี่ก็อย่าเสียดีตัวเลยชูชูดีชูชูดีพอเลยสุดท้ายพี่ฮาร์ฮาร์มันจะตีพี่โอหรือตัวเลยเดี๋ยวตีพี่โอหรือเราจะทัดทัดสาวเราคนนี้บาลเล่นก็ได้ดีตัวพี่เนี่ยนี่กันนี่มันเล่นเล่นมันซ่าเนี่ยเล่นมันซ่าเป็นสัตย์ยาสามีอ่ะโอ้มันเล่นเตะยาหัวมันเลยตาลีมีดูอินดีเอลูซโร ปุ๊บเวนีวาดานยันตะเข้าน้องโจดว่าตรงไหนปุ๊บเวนีปุ๊บเวนีวาดาก็ยันโอรมากุลาหนิวยันเชิงกาเด็ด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 เด
yo ai ma di ya permission sin nyin nyin bwa tia ro mya tin sha ke bi a long song bae chwin le ma shi bi witha kan na oh ma ne ma witha witha kan na kan ne ye san myet ke song yi phaya phi oh ma ne phin ga witha kha san di ma yo nga nga chen li ma nga ni gung li chi lai to pin man ma da nga chen li ma witha kha san di ma yau da dukkarina naitan kado lo nga pin man ne tu mya
อีจังโหลล้วยกูซาไม่ปีอะวิตาขาสันนี่มายกตาดุกกะรีณะไนถังกะโดโหลมะกะจันนี่นี่กูมายี้ไล่มะเนี่ยรอกอ๋อวิตาขานักขะเนี่ยตายานักขะเจเป็ดตะโดวันปัดเลยันชิงปุญญ์นี่สั้นญะวิตาขานักขะเนี่ยชิงอ่ะอีกระสงลาเวเนี่ยไนดุกกะรีณะเป็นมันจี้สัวแค่ๆสัวเพียอะยังทุติยောภาก็วิตาวิชักกันโดอีสั่วสงจันติ ไหนแทงกระโดอภีโตยกเข้าไปมันรู้กูงากูงาตีอ่ะเป็นแม่นะงางาชาชีรู้เป็นแม่นน่ะดิเลยม้าบาดไม่อยากกอกกะอยากกอกกะชาเลยไม่ตื้อตื้ออย่างหลุดเด้อไอ้ตื้อตุนยาดิเปียวเห็นเนาะบดุก็เปียวมาเลยเปียวไม่รู้เลยหน้าทําไม่รู้เลยไม่ใช่ดาวเนี่ยเมียบ่นไปมาสายเยลุท้าแก่จินะสู้งโมยิช่องไปมาสายเยลุท้าแก่มาสู้กูกูตีดิจ้องหยาดิตะคู่บลูนี้เนี่ย ยาวช่ามาเลยสมมติหนุนารูปเปียบะโหตมิงนารูปปีเนนากดิสาสาริพะเย็นเนี่ยสาริพะเย็นพะเย็นเนี่ยสายออกแก่นําเมกะตะโหลครอตระพูครอเมเลยสรแต่นี่บะเย็นแม่ตัวได้နိုင်ငံเมียจองยีดาโหลครอโหลสอฮองยีจ้าวแก่มาเลยตระพูเว้ยสิเดบะเย็นไม่สิอูสบะเย็นไม่สิอูเอ้าโหลยีเนี่ยเอ้าโหลบะเย็นนี่แม่ตัวได้กะมาไอ้บะเย็นเนี่ยโบราบะตาบะเย็นนี่ ไอ้โบราบาปัญญาเนี่ยโชว์บาจาเอาเลยแต่คําว่าเอ้อไอ้ญาณนี่มันตัวบายี้เลยเลยสรทีนี้มาอ่ะแต่ฉิ่งตะคาตรงอ่ะโบราบาตาดิเปลี่ยนบัวแก่เลยดิทุเรศนะปัญญาရှင်ก็บาไม่รู้เลยสรอะลอนตัดเปเลย the great coins institute โบราเยยกบัวสนรกูไอ้กองนี่ก็โค้ดบ่าพี่รอตองตองเนี่ยมาพั่วท่าเลยไอ้กองอ่ะ NAK NAKA NAKA ปฏิฐานะฮะทุกส่วนงรุษสาปีมากายีเนี่ยกาเงินเนี่ยเปียงได้เลยสอโซเตโดเองก็เมียนแม้อุปกตนาตัวเองงาโกกุลุปกะหลุขอเลยกุลุปกะกุลากะเองอเมียวอุปกะกะกัดตาอุปกะอุปกะเออโมโซยเองก็กะลุอุปกะแต่ตะเกเรอุปกะหลุเยมากาเงินเนี่ยเยมาเอกยาอุปาโซยปะกาเงินเอกะโตดอุปกะหลุกาเงินเนี่ยกายีเปียงเนี่ยมาสาปีอปาลิสาปีอ่ะทุกส่วนง ข้ามีอันนี้มีการยิบยองว่าอะไรล่ะลูกงาเส้นอะไรทุกส่วนเอ็นเอเอเคเอเนี่ยเอ็นเอจีลูกงาใหญ่ชาอะไรแต่แกยิ่งเรศเอาไว้เสียชีวิตอะไรยิ่งเรศเอ็นเอเคเอนักกะปฏิทินันก็ล่ะลูกแล้วงาเอ็นเอจีลูกชาอะไรตัวไอ้สรุปสิเด็ดนั่นแหละมาโอ้เว้ยวันนั้นมากูเห็นมาอะไรไล่ไล่ชาไล่ไล่ไล่ชาจะได้กูดูกูเอ็นนักกะอ๋อทุกส่วนเอ็นเอริสายเนี่ยปีนี้เช่นเอาได้ไหมก็ กูน้าวอยากอะไรอยู่ว่าน้าวอยากไปเลยไหมอยากได้ก็มาอะไรอยู่ว่าได้อะนกาเรียกกูเว้นนี่เลยนกาปริธานะนกาเอาตัวกูเว้นนี่ไหมกูเรียมาแต่อะไรกูเรียมาตัวนกาเรียกกูรู้ฮู้กันเลยเนี่ยงั้นยานาวิ่งชิบอะไรไหมแต่งานเส้นอะไรเปล่าวิ่งชิบมากูน้าวพยายามด้วยละวิ่งชิบว่าฮะถ้าคนคู่อะไรพยายามไปสู้กูไม่ได้ช่วยอะไรช่วยเส้นอะไรมาตัวที่สู้ว่ากูทำไม่ได้สู้ว่ากูเพราะถ้าโบราณว่าพยายามว่านกาคู่เว้นตัวเปลี่ยนหลุดเลย ဒီစာရေးတဲ့ပုဂ္ဂိုလ်ကပညာရှင်တရားဒီဖရာကိုလက်ခံတာကတရားသူမြူးစင်မြူးစင်ရမှာထားတာသူအဲ့ဒီလူတွေကိုဒီတမင်တွေဒီဘယ်လိုရှာမလဲလို့မနှုတ်ကဆန်းတာဖရာတဆူခေါ်ရတယ်တော့ဘယ်လိုပုံစံမှန်းလဲမသိဘူးဘယ်နေရာမှန်းလဲမသိဘူးအဲ့တော့ငါရောက်အောင်ရှာတယ်ငါရဲ့ဗီဇာအဲ့ဒီနေရာလဲတွေ့ပြီအဲ့ဒီခိုးတဲ့ကောင်တွေပြန်ပေးတယ်တွေ့ပြီဖရာလေးကိုလည်းတပ်ပယ်လိုက်တာမှအဲ့တော့အ
sao ye de pwa 16 ya su ma ye da di phaya ga 80 200 su wa a ma thu ga de second century 80 dai ba de a lo so nga pin man ne lu tu mya lo nga ba bwe ma lo pe yin ma pe mi nga na be ti de a lo ai chang ya le nga dat pon le de nga ai dat pon ma yao lai sha la a lo ai naga naga so lo ma yao naga patai than tamina ru pi ne na ma so a lo ai ma pi ne na ma shi de phaya le tru pyan sha pi lo museum ကိုပြတဲ့ကိုပြန်လှူပါတယ်ချိန်မှလည်းဓမ္မစကြာပုံလေးနဲ့ဖရာဗုဒ္ဓဓမ္မတန်ခါဩဒါဖြင့်အဲ့ဒီတမီးတွေရတဲ့တစ်ချိန်တော့ဗုဒ္ဓဘာသာတွေပဲအီရီ200စုကရွှေစင်းတို့အလွန်တပ်ပယ်တဲ့လက်ရအဝန်ဆက်ကောပကံတို့မရှိသေးဘူးပြေမရှိသေးဘူးအီရီ200စုတကောင်းကဲတော့ပဲရှိသေးတယ်ပြေမရှိသေးဘူးအင်းဝဘာပကံမရှိသေးဘူးအဲ့ဒီပကံကဖရာတွေမရှိသေးတဲ့ချိန်မှာ
လူကနှစ်ပေါင်း600 800တော့စော်ပြီးကဘာမှာရှိနေတာဖလာလိုက်တယ်တပ်ပယ်လိုက်တာအေဒီ second century အေဒီရေးထားတယ်စေဒီအောင်ပြီးသွားတယ်ဆိုအဲ့လိုဆိုတော့ကိုယ့်အောင်စဉ်းစားတယ်ဒီစာအုပ်နဲ့ဒီအကြောင်းအရာနဲ့ဘလို့မှမပတ်သက်ဘူးအဲ့လိုတွေကြောင့်ပြန်ဒုက္ခရေနာဒီကဆုံလာပြီနေမှာစန္ဒီမာဝိသကစန္ဒီမာယုတ်တာဒုက္ခရေနာနေထံကရောဒေဝရကမြတ်စွာဘုရားကိုနာရဂိရိစင်နဲ့တိုက်လိုက်တဲ့အခါမှာဘုရားရှင်ကလက်ကလေးနဲ့ဒီလိုကလိုက်တဲ့ပုံကိုတတိပင်ကကိုမူရလို့ဆိုပါတယ်ဒီနေ့အချိန်ကြီးမြန်မာနိုင်ငံမှာမௌရအကျန်းတွေဆရာကြီးဥစ္စာထွန်မှဝင်ကျန်းတွေအကုန်လုံးရေးပါတယ်ဘုရားရှင်ရဲ့လက်ဟန်တွေဒါအဘယမုဒ္ဒရာဝရမုဒ္ဒနာတွေရေးပါတယ်ကိုနေကိုဟန်တွေတခါမှမတွေ့ဘူးပါဘူးတတိပင်ကမတွေ့ဘူးပါဘူးတတိပင်ကမတွေ့ဘူးအဲ့ဒါလေးသိကြတယ်အဲ့ဒီအဲ့ဒီဥစ္စာလေးကိုအဲ့ဒီဓာတ်ပုံလေးကိုရတယ်အဲ့ဒီဓာတ်ပုံလေးရပြီးတော့အဲ့ဒီဓာတ်ပုံလေးကိုဖြတ်ဆိုပရင်တာထုတ်လိုက်ဗန်အဲ့ဒီကရောက်လာအကြောင်းမျိုးကြောင့်အဲ့ဒီစာအုပ်ကဘယ်သေးဘယ်စာအုပ်လဲဘယ်စာမျက်နှာလဲမရေးမိတာဒီတန်းလေးစိတ်တွေစိတ်ဆင်းရလိုက်တာတစ်ဖက်လောက်ရှာအဲ့ချိန်မှာအာစာရဖုံးဆက်လာဆရာတော်ဘုရားတဲ့ဒေါ်နှင်းဝင်လိုင်းလို့ဆရာတော်လာကြုံခန့်ခန့်ပြန်ပြန်ပြောစမ်းဒေါ်နှင်းဝင်လိုင်းလို့နှင်းဝင်ဘာနဲ့ရေးလဲHNI နဲ့ဟုတ်ခဏတော့ငါအဲ့လိုနမိတ်တွေလောက်ပါသေးတယ်အဲ့ဒါငါ H နဲ့စတဲ့စာအုပ်တွေငါဖတ်တဲ့စာအုပ်တွေတင်းတင်းအများကြီးလေရာနဲ့ချီတော့ H နဲ့ပတ်သက်တဲ့စာအုပ်တွေငါမှတ်လိုက်တယ်ဒါငါကံလျော်ဆိုတာအဲ့ဒီခုနတတိပင်ကဆိုတဲ့ဖရားရဲ့အမူအရာလေးမှာအောက်မှာငါဒိတ်လေးရေးထားရတယ်18ရဲ့မတ်လာရေးထားရတော့ငါ18ရဲ့နေ့မှာဖတ်တဲ့စာအုပ်တွေငါအကုန်ရှာတော့တယ်သမီးသမီးခဏနေခဏနင်းဝေလေအဲ့တော့မှ handbook out ဆိုစာအုပ်သုံးတွေ H နဲ့ဖတ်တဲ့စာအုပ်သုံးတွေအဲ့စာအုပ်သုံးတော့တချောင်းရင်းရှာတယ်အဲ့အိစာအုပ်ထဲမှာတတိပင်ကဖရာရဲ့ခန္ဓာကိုယ်ရဲ့အချိုးကြီးလှလှပြောကျင်တဲ့သဘောကခေါင်းလေးရဲ့လက်ကလေးရဲ့ခါလေးရဲ့ချိုးတဲ့အချိုးတတိပင်ကလို့ဆိုတယ်စာအုပ်နာမည်ကဘာလဲသိလားမိမတွေရဲ့ကိုနေကိုဟန်များဘာမှမဆိုင်ဘူးဒါစာအုပ်ရဲ့နာမည်ကအိန္ဒိယကလမတွေရဲ့ကိုဟန်သမားဖော်တာတွေပါမယ်ချွတ်တာတွေပါတယ်ဒီစာအုပ်ကိုတွေ့ရင်ငါ့ကိုနှာဘူးလို့ပြောမယ်ဒါကြောင့်ငါအိစာအုပ်ကိုကြည့်လိုက်ပြီးတော့ဘုရားရဲ့ဒီလိုပုံစံများဒီအိန္ဒိယကလမတွေကိုနေကိုဟန်ရေးတာနေရမ်းမှာများပါလီတော့ကလားလို့ကြည့်တော့နေရမ်းလေးဖတ်လိုက်တော့အဲ့ဒီကလမတွေရဲ့ခုနပြောတဲ့အဲမော်ဒယ်ဆိုတာဗုဒ္ဓအစတာတဲ့ဟောသူတို့ကရေးတာကမ္ဘာမော်ဒယ်အစဒီဗုဒ္ဓပါတဲ့ဘာလို့လဲမြတ်စွာဘုရားပါတဲ့အဲဒီဝရက်ကခုနပြောတဲ့နာရာဂီစင်တဲ့မြတ်စွာဘုရားတတိပင်ကအချိုးလေးနဲ့အဲ့ဒါကိုကြည့်မိမတွေအဲ့ဒီကိုလေးလာလို့ကလမတွေလောက်တာတဲ့အပြေးသွားဒါမှန်တယ်မားတာထားတော့ဇဏန်းတခုရှာတာအဲ့ဒီတတိပင်ကဘုရားရဲ့ရုပ်ထုလေးနဲ့စာသားလေးကိုအဲ့ဒီမိမတွေတခါတည်းရံမှာအဲ့လိုမတုကာမောမတုကာမတွေရဲ့ကိုနေကိုဟန်တွေကိုလှုပ်ရင်းနဲ့စာမျက်နှာနေတန်းမှာ1နှစ်3နှစ်73လောက်ကြာတော့မှအဲ့ဗုဒ္ဓဘုံလေးနဲ့တတိပင်ကမာနကနာရာဂိရိစင်နဲ့တိုက်လိုက်တဲ့ခါတော့မြတ်စွာဘုရားကအဲ့ဒီဆင်မင်းဆင်ကိုလှုပ်တဲ့အမှုရာဖြစ်ပါတယ်မှားတာမှန်တာထားရှားတာခက်တာကိုပြောတာဤကဆုံသားဘေးနေမှာခုပြောပြီပွင့်တဲ့အကြောင်းပဲပြောတော့နှစ်ခုပြောခဲ့မယ်ဒီခုချိုးတော့မယ်ဓိယဝရဒသနာသံဗရာတရားတွေနာနေတဲ့သူတွေဖြစ်ခြင်းကြောင့်ကဆုံလာပြီဗောဓိပင်အောက်မှာကျန်တာတွေထားလိုက်တော့ကျန်တာတွေခဏထားတရားအယံလေးပြုမယ်ဖွားမြင်ပွင့်ဆန်းပွင့်တာကဆုံးလာပြီပရိသေဝံဆန္ဒကဆုံးလာပြီအဲဒီဘောဓိပင်အောင်ပါကဆုံးလာပြီနေမှာခန္ဓာဥဝရဏခန္ဓာအနုပါရိသေသအဲဒီကဆုံးလာပြီနေမှာဆန္ဒသူလည်းပရိသေဝံဆန္ဒပဲသူကတော့ပြစ္ဆေခန္ဓာကြီးကျန်ပြီးတော့ဥဝရဏခန္ဓာတွေကျွမ်းကျန်မရှိလို့အနုပါရိသေသနိဗ္ဗာန်ပဥပါရိသေသနိဗ္ဗာန်အဲ့တော့ပင်စက်ခန္ဓာတရားဟောဖို့ကြံနေတာဖြစ်ခြင်းကြောင့်သဥပါဒိတ္တပရိနိဗ္ဗာန်လို့သုံးရင်လည်းရတယ်ဟန္တာမင်းတို့အင်ကြီးဥဝင်အောင်မှာဆံလိုက်တဲ့အခါမှာခန္ဓာကိုယ်မကျွမ်းတော့တာဖြစ်ခြင်းကြောင့်အနုပါဒိတ္တပရိနိဗ္ဗာန်လို့ဒီဘက်ဟိုဘက်လေးကိုကြည့်ပြီးတော့ယူရင်လည်းရတယ်တန်သောတာပန်တယောက်အနာဂါမိမဲ့ရရင်တော့လကောင်းရန်နာဖြင့်ရရင်တော့၎င်းတို့ဒွါယတနုပါဒနာတုတ်တို့မန္တလေးကနေခေါ်လိုက်တယ်။အေးဒွါယတနုပါဒနာတုတ်ကို
ता उपाधि दे देवा उवरने खाना अच्छे से नागांधी में उवरने खाना अच्छे में से याना फिर मेलो खोरे तो डंगा डिबे चंगो जुलाई दे ना रहा ना डिबे हो बे तो ये मेनो के यहाँ नागांधी द्वारे उवरने खाना ली ने चेने तोड़ा बने चेने तगड़ा गने चेने ऐरा डिबे न्यांबे जुलाई दे ตาឧបาทิติตาอนุปาทิติตาอะไรก็ขันธ์5ที่พิเศษขันธ์5ประการนี้ก้าวไล่ไปปโดมะตะเมสีรู้เนี่ยตะตนะตัมปะระเนี่ยมีดูตูติยองเนี่ยมาปริวะกะมะผิดผู้อารมณ์โหอยู่รู้ยะตรุอะไรอยู่รู้ไม่ยะเปเรเท่เท่ติเตยะเท่ยะกิริตาริอารมณ์อ่อนไล่เตกิริตาปะระนิพพานสันเตกิริตาเนี่ยเปล่าล่ะกะสุนาเวนี่มา มานามิอิญญิอุยิขันธ์5ปรินิพพานสันเตดากิเลสตาเนี่ยขันธ์เนี่ยอจองเนี่ยอจูเปล่ากิเลสตาที่อจองอจองเตียะดิก้องตัวเดทีนี้ดีนี้เวอจูเตียะဖြစ်တဲ့ตုံย้อนน่ะเนี่ยเมรมายาม้วยได้ขันธ์เนี่ยหนีเอาชุบตัวเดเอ้อขันธ์เนี่ยกิเลสตาอูเปล่าล่ะเอาพี่เนาะบาได้แลจันเนี่ยยามมาปริสัตตุบะเนี่ยมีวิรณาဖြစ်တယ်ตีญญาဖြစ်တယ်อ๋ออะดิอจูเตียะดิဖြစ်နေတယ်เตียะอ๋อเดซ้นซะเด อาระฤทธิ์ဖြစ်တယ်ဟောအကျိုးပရိသတ်တော်ကြီးလဲနေတယ်အကြောင်းပရိသတ်တော်ကြီးရက်တယ်ဒီလိုလဲယူဆလို့ရတယ်ဥပါဒณະခန္ဓာချုပ်ငြိမ်းသွားပြီဘာမှမရှိတော့ဘူးအနုပါဒณະခန္ဓာနဲ့တရားတွေဟောနေတယ်ဒီလိုမြင်လဲရတယ်သိချာနားတော့အဲ့ဒါခဲရက်ပဲကဆုံးလာပြီနေမှာကြည့်ပြီးတော့ကိုယ့်အကိုညံပွားဩတာဥပါဒိတိသအနုပါဒိတိသဩကိရိသာပရိနိဗ္ဗာန်စံတယ်ခန္ဓာပရိနိဗ္ဗာန်စံတယ် อ๋อกิเลสปรินิพพานสันเนี่ยขันธ์ปรินิพพานสันเนี่ยเอาพี่เนาะกิเลสปรินิพพานสันเนี่ยทีนี้กระทรวงละไปนี่ขันธ์ปรินิพพานสันเนี่ยมาลาเมอุเยอุเยอนุปาทิเตตาปรินิพพานโหลပြောมั้ยตาឧបาทิเตตาโหลပြောมั้ยยะได้ပြောโหลยะได้เตียะเอาแต่ปกโหญญานนี่เนี่ยပြောยินตอดะละตะกะระกะอนาคันโนติอุวรณะขันธ์จั่นได้โหลตาឧបาทิเตตาโหลပြောมั้ยญานน่ะဖြစ်သွားတယ်อนุปาทิเตตาดิบะชั้นนี่ญานบะก็นี่ตวาดาเบรอมามามาเนี่ย ยาบิล่ะยายาบิล่ะญาณရှင်းล่ะเอ๊ะแกเตยเตยอ๋ออศีรณทีนี้กระสุนลาบินี่มาลามิอินญีอุเยมาเมษวะพะยาရှင်โครเมยเม่งเกเรอัปปมาเรณะตัมปาเรฐะเนเตยอ๋ออศีรณตันตยาฉีกะโรตนาตันตยาอุดรเมตนาโหตยองตะตองเนเนเมมุเมนุเนตะโรกุงศียาสุเกมิกุงศียาสุเกมิ มีบะโกปုံปิโลกุตุโตเมียอองสุก้องโหเรเมียอองจันตัตวะก้องมะก้องจองกันละตาปิสีมันโตติกันนะเนมิกันนะเนบะโซรากะโรโลกะสะกาญันนะเนมิญันนะเลนผะโซรากะโรโกธรรมะชินโนเมพะยะเยเตยาพ่อพะลุทาเกรากะหันนะตะนิเปกวะมันเตยามิวอโหยะธรรมะตังคาระปะมะรีนะตัมปาเรทาเปกวิสะปะนะเตฉะตะเมตุ ဟန္တာတတ္တံရှစ်ဆယ်ဝါလေးဆယ်ငါးမယမနာပဲတရားရေးမြိုက်ဆေးကိုတိုက်ကြွေးတော်မူခဲ့ရသဖြင့်ခန္ဓာတော်ဤနှောင်းဤငါကိုယ်တော်ရှင်များတကယ်မင်းပမံခဲ့ရပြီဒါနေဤဒါနေယခုကကာလ၌ဝါကိုသိနံယုံပြမျိုးစုံသည့်ယုံတမောအင်းညင်တော်ဝဲမြောက်သူကောင်းပြုကထေပေါင်းချင်းနေနေမန်သူဝန်စမိဆဲဆဲချိန်ကားရ၌ဩယင်သူရနာသာတတရားဟု กรุณาตระทั้งจิตตารุอาอมตยามีตริตยาติมมายาอังโลทินินชายายีเมยารุมุเกบันติงคาราอสินทาวระปิมาจะยันโตคิมินเสยะตะสะกะมะมะชีบาเดดีตมายุงปิติงคาระเตยารุติวะยะระมาปิสิยินทะโบชีจะบาเวกุงอีวะยะระมาลิกะเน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 ยะเน อภิกขะละมะเสอภิกขะละมะเสไหนนาโมไถสยะตะเมอวิสสากะสะราจะเฮยโยคีรู้ยิสิทธาชาชาไปโดอนิจจาวตารุวาระกาทุกขาวตารุวาระกาอนัตถาวตารุวาระกาอัปปมาทีนามะเมมะละยอมะพ่อมะสะเมเมนะตริตยาเนตัมปาริฏะโกสีโกงะปิสวยจะบากงโลตัมปาริฏะเมียนมาแลมะเมเน ချာရမှာလည်းမမေ့နဲ့စာရမှာလည်းမမေ့နဲ့သွားရမှာလည်းမမေ့နဲ့နိုင်ရမှာလည်းမမေ့နဲ့ထိရတွေ့ရသိရတော့မှာလည်းမမေ့လိုက်ချပါနဲ့မိတဲ့ဝန္ဒနာတွေကို
mere de wadana ru tani ma ja ma ja tati thon ja ga go no ho di ka ni ka song la bi ni buddha ni we taya na yu ja go do taya na pe ta paung tu ro long do di appamara kho de tu ro long taya go lak kai tha nai ja ba si go do tati